အစင်အညစ်ကြီးတွင်တစ်ခုကနေအစင်အညစ်ကြီးတွင်တစ်ခုကိုကူပြောင်းသွားသလိုမျိုးဟုတ်လားအဲ့လိုမျိုးမျက်စောပြန်ကဥမာပေးတာသူတက်လာစရာအကြောင်းသိမရှိဘူးဩဒါပေတမောတမပလာယနာတော့အမောင်ကနေအမောင်ကိုသွားလာလာတဲ့အမောင်ကသွားတော့လေအမောင်နေဟောတချို့ကြတော့ဘောအကျိုးရဲ့အခြေအနေတော်တော်ညံ့ပြင်းနေဟောရုပ်ရည်ရောတကြွမှုရောပိုင်ဆိုင်မှုရောတိုင်းဝမ်းရောတော့အကုန်လုံးဘာမှတော့မအစင်တာမရှိလားတို့တော့လည်းပဲသူကကိုယ်နဲ့မကောင်းတာကိုမလို့နှုတ်နဲ့လည်းပဲမကောင်းတာကိုမပြောစိတ်နဲ့လည်းပဲမတင့်တော်တာရုံညံ့တာအောက်တန်းကျတာတွေကိုမတွေ့ဘူးအဲ့လိုကာယကံဝစီကံမနောကံကံသုံးပါးကိုအစတမ်းမြင့်အောင်တန့်ရှင်းအောင်အဖြစ်ကင်းအောင်ကြိုးစားပြီးတော့ထိတ်ထိတ်နေတဲ့ပုံကိုကြတော့အဲ့လားအမောင်ကလာနေမယ်လို့အလင်းကိုသွားမယ်လို့တဲ့အဲ့တော့မြတ်စွာဘုရားဥပမာဘလို့ပြောတော့ဆိုတော့မြေကြီးကနေပြီးတော့ပလင်ထက်ကိုတက်လိုက်တယ်လို့ပြောတယ်ပလင်ထက်ကနေပြီးတော့မြင်းကျော်ဘုံပေါ်ကိုတက်လိုက်တယ်လို့မျိုးမြင်းကျော်ဘုံကနေရှင်ကျော်ဘုံပေါ်ကိုတက်လိုက်တယ်လို့မျိုးရှင်ကျော်ဘုံကနေပြတ်သက်ထက်ကိုတက်လိုက်တယ်လို့မျိုးပဲတဲ့အစကတော့သူကအစင်တန်းနေနေပို့သို့သောရုံညံ့တာတွေကိုရှောင်ကျင်သွားခြင်းသူ့ကိုယ်သူအစင်တန်းနေအောင်ကြိုးစားတဲ့အတွက်ကြောင့်သူကအမောင်ကနေလာပေမဲ့လို့အလင်းကိုသွားမယ်တမောဇတိပရာယနာနောက်တတိယပုဂ္ဂိုလ်ကျတော့အလင်းကနေလာပြီးတော့အမောင်နေကိုသွားလာတချို့ဘဝကြိုးပြီးအချိန်လေးအလွန်ကောင်းတယ်။ရုပ်ရည်လည်းပဲကျုံပေါ်တယ်၊လမ်းပါတယ်၊ပညာလည်းတက်တယ်။ဟုတ်လားစီဘောဥစ္စာပိုင်ဆိုင်မှုလည်းကြီးကျယ်တယ်၊အတိုင်းဝိုင်းလည်းကောင်းတယ်၊အစားအသောက်လည်းကောင်းတယ်ပေါ့။တိုးတော်ကိုယ်နဲ့မကောင်းတာတွေကိုလုပ်မယ်။နှုတ်နဲ့မကောင်းတာတွေကိုပြောမယ်။စိတ်နဲ့မတင့်တော်တာတွေကိုတွေးတော့မယ်၊ကြံစည်မယ်။ဆိုလို့ရှိရင်တော့အဲ့ဒီပုဂ္ဂိုလ်ဘဝကနှိမ့်ချသွားမှာပဲ။အဲ့ဒါအမောင်ကအလင်းကနေလာပြီးတော့အမောင်ကိုသွားပါအဲ့တော့ပြတ်တဲ့ထက်ကနေပြီးတော့စင်ကြောဘုံကိုဆင်းလိုက်တယ်လို့ပြောစင်ကြောဘုံကနေမြင်းကြောဘုံမြင်းကြောဘုံကနေပလင်ပလင်ကနေပြီးတော့မြေကြီးကနေအပေါင်းနဲ့တို့ဝင်သွားတယ်အဲ့လိုမျိုးဆိုရင်ဥမာပေးရဲ့ဟုတ်လားဒါမျိုးမဖြစ်ဖို့လိုတာပေါ့နော်လာလာတော့အလင်းကလာလာပဲပြီးတော့အပေါင်းနဲ့ကိုတို့ဆင်းသွားတယ်နောက်သရုတ်တပုဂ္ဂိုလ်ကျတော့အလင်းကနေလာပြီးတော့အလင်းကိုသွားတာဇောတိဇောတိပရာယနာတချို့ဘဝကျုံးပြီးအချိန်လေးအလွန်ကောင်းတယ်အစလိုက်ရရအစဉ်တန်းရှိတယ်ဒါပေမဲ့တို့တို့ကဒီအစင်တန်းရှိတာတွေကိုအကြောင်းပြုပြီးတော့အကုသိုလ်မှုမဖြစ်အောင်ကြိုးစားနေအထုတ်တယ်။ကိုယ်နဲ့လည်းပဲမကောင်းတာကိုမလုပ်ဘူး၊နှုတ်နဲ့လည်းပဲမဟုတ်တာကိုမပြောဘူး၊စိတ်နဲ့လည်းမတင့်တော်တာကိုမတွေးဘူး။အဲ့လိုထိမ့်သိမ့်နိုင်တဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်ကအလင်းကလာပြီးတော့အလင်းကိုပဲပေါ်လိုက်ပဲ။ဟုတ်လားပလင်တစ်ခုကပလင်တစ်ခုကိုကုပြောင်းတယ်လို့မျိုး၊စင်ကြောကလည်းစင်ကြောကိုကုပြောင်းတယ်လို့မျိုး၊ပြတ်သက်ကလည်းပြတ်သက်ကိုကုပြောင်းတယ်လို့မျိုးလို့မြတ်စွာဘုရားဥမာပေးတယ်။တော့ဇောတိဇောတိပရာယနာအလင်းကလာပြီးတော့အလင်းကိုတွားလာတော်ကြီးတို့ဒီတုတ်တန်လေးကိုကြားဖြတ်ဝေမှန်ကြည့်ရမယ်ဆိုလို့ရှိရင်ကိုဘလူအနေထားမျိုးကလာတယ်ဆိုတာကသိပြီးတော့အရေးမပါဘူးလို့ဆိုနိုင်တယ်။ကိုဘေးကိုသွားမလဲဆိုတာကအလွန်အရေးပါတယ်လို့ဆိုနိုင်တယ်။မဟုတ်ဆိုအတိတ်ဆိုတာကပြီးခဲ့ပြီ။အဲ့ဒါကမရှိတော့ဘူးလုံးလုံးလရလမရှိတော့ဟုတ်တယ်ပေါ့လား။သူရဲ့အရှိနေတာလည်းခုပြစ်ဆုံးပါမှာရဲခတ်နေတာတော့ရှိတယ်။သို့သောအတိတ်ကတော့ဘာမှတော့မရှိတော့ရတ္တီတံမဟိနန္တံအတိတ်ဆိုတာပြီးခဲ့ပြီပျောက်ခဲ့ပြီမရှိတော့ဟုတ်တယ်ပေါ့လားအေးဒါကြောင့်တပိဒါဘုံတရားတို့ဘယ်ကလာတယ်လဲဆိုတာတည်းဘယ်ကိုသွားမှလဲဆိုတာကပို့ပြီးတော့အရေးပါတယ်အရေးကြီးတယ်ပေါ့တော့ကောကထိတ်ထိတ်နိုင်တယ်မကောင်းမှုကိုဘယ်လိုပဲရှောင်နိုင်တယ်ဆိုရင်အမောင်မှာပဲလာလာအလင်းကိုသွားနိုင်တယ်အလင်းကပဲလာလာအလင်းကိုသွားနိုင်တယ်ဘယ်ကလာလာသူကအလင်းကိုဥတည်နေတယ်အကယ်၍ကိုကမကောင်းမှုကိုမရှောင်နိုင်ဘူးဆိုရင်တော့အမောင်မှာပဲလာလာအလင်းကပဲလာလာသူတို့သိပြီးတော့အကြောင်းမထူးဘူးဘောဇံပြေဆုံးပါဘဝဆိုတာကအလွန်တူတောင်းတဲ့အခိုင်အတန့်တစ်ခုများတာဖြစ်တယ်ဆိုတာကပြည်သူတို့အားလုံးသဘောပေါက်တယ်။ဟုတ်ရဲ့လား။အေးဒါကြောင့်ဒီတုတ်တန်လေးကိုလေ့လာကြည့်ရင်မြတ်စွာဘုရားကမကောင်းမှုအကုသိုလ်တွေတစ်ချိန်ချင်းနဲ့နှိမ့်ချနှိမ့်ချသွားတဲ့ဘက်ကိုပို့ပလိုက်တယ်ဆိုတာမထင်ရှားဘူးလား။ထင်ရှားတယ်။ဒါကြောင့်အကုသိုလ်ကိုဘာကြောင့်ရှောင်လို့မြတ်စွာဘုရားပြောတယ်ဆင်းရဲမှာရှုလို့ဘလို့ဆင်းရဲတွေတွေ့မှာတော့ခိုးလဲဆင်းရဲပဲ၊နောင်လဲဆင်းရဲပဲ။ကိုယ်ကျတော့နောင်ဆင်းရဲဆိုတာနဲ့ပတ်သက်ပြီးတော့ဒါနည်းနည်းလေးအခြေရှိပြီးတော့ပြောလိုက်တာပါဟုတ်ရဲ့လားအေးအဲ့တော့ဒီနေရာမှာအကုသိုလ်ဟာဒီလိုဆင်းရဲဒုက္ခကိုဖြစ်စေတယ်ဆိုရင်အကုသိုလ်ကိုဆင်းရဲဒုက္ခကိုဖြစ်စေတဲ့အကုသိုလ်ကိုရှောင်ရမယ်ပေါ့ဒီချက်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားတိုက်တွန်းထားတဲ့အချက်ကလေးတစ်ခုလွတ်ထိပ်မိမိပြောတာလို့အရင်အဲ့ဒါလေးကိုလည်းပြောအောင်မယ်မြတ်စွာဘုရားဒီနေ့မှာတဝိဋ္ဌိမျိုးတွေကိုမြတ်စွာဘုရားဆုံးမကြွတာဗျအဲ့လိုဆုံးမကြွတော့တဝိဋ္ဌိမျိုးနဲ့ကျေရောစီတောင်းကြောင်းရဲ့ချားထဲမှာရေကန်တကန်ရှိတယ်။အဲ့ဒီရေကန်ထဲမှာကလေးတွေတော်တော်များများငါးဖန်းနေတာလို့ဆိုတယ်။အဲမြတ်စွာဘုရားအိမ်နိုင်ရောက်တော့ကလေးတွေကမြတ်စွာဘုရားကိုမြင်တော့
နည်းနည်းတော့ဟိုရှုလို့ရှင်းတယ်ဖြစ်ချင်းဖြစ်သွားမယ်ပေါ့အဲ့ဒါလည်းဆိုပြန်ဒီဟာကလေးတွေပဲလို့လေးလေးမရှုနိုင်ပေါ့အဲ့ဒါနဲ့အဲ့ဒီကလေးတွေကိုခေါ်ပြီးတော့လက်ဆောင်ပြန်အဖက်လုတ်ပြီးတော့ပြောတယ်ဘာပြောတော့ဆိုတော့ချက်သားလို့တဲ့တင်တော့ဟာဆင်းရဲဒုက္ခကိုမနှစ်သက်ဘူးဆင်းရဲဒုက္ခကိုကြောက်တဲ့သဘောရှိသလားလို့မေးမေးတဲ့အခါကျတော့ကလေးတွေကတရားစင်သားပြီးတော့လက်ဆောင်ပြန်ဒီလိုလိုဆင်းရဲမှကိုကြောက်ပါလေဆင်းရဲကိုဒီလိုလိုမလိုလားပါဘူးမနစ်သက်ပါဘူး။တဏှာရှိတဲ့လူတိုင်းဒီလိုပဲဖြေရမှာပါဟုတ်လားဆင်းရဲကိုဆိုမှမလိုရင်ဘူးမနစ်သက်ဘူးဆင်းရဲမှကိုလူတိုင်းကြောက်တယ်။အဲ့လိုဖြေတဲ့အခါကျတော့မြတ်စွာဘုရားကဥဒန်းကျူးတယ်ဒီကလေးတွေကိုရည်ရွယ်ပြီးတော့ခေါ်တာတော့မဟုတ်ဘူးပေါ့ဥဒန်းကျူးတယ်။ဥဒန်းဆိုတာကကိုယ့်ရဲ့စိတ်ထဲမှာဒီအယူဆတစ်ခုနော်လူငယ်တွေနားလည်အောင်ပြောရင်ရိုးရိုးပြောရင်ကိုယ့်စိတ်ထဲမှာတွေးတာနဲ့ထင်မြင်ထားတာကိုမမျိုးသိနိုင်လို့နှုတ်ကနေပြီးတော့အလိုလိုထွက်လာတဲ့စကားလိုအကြံဉာဏ်ပြောနိုင်တယ်ဟုတ်လားအဲ့ဒါမြတ်စွာဘုရားရဲ့ဝနနေတူကဲကတော့ကြယာယရဏတရားယရဏသံဃာယရဏဟုဆိုအပ်သောယရဏမြတ်သုံးပါးတို့ဤကုန်ကျေးဇူးတို့ကိုယုံကြည်မြတ်တို့လက်ဆုံးမိုး၍ရှ िख ုပူသောပုမြောက်မှလျော့ကတော်ကြရသောတက္ကိစ္စကာရဝပနာမကုသိုလ်ကံစေတနာဖြာပြတို့ကြောင့်အနယခသိမ့်ပပျောက်ငြိမ့်၍ကောင်းကျိုးချမ်းသာမင်္ဂလာတို့ဖြင့်ပြည့်စုံကြဖြစ်လျင်မဉ္ဉံပုညံမျက်နှာပံကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုနိုင်ကြသည့်အမျိုးကောင်းသားအမျိုးကောင်းသမီးများဖြစ်ကြပါစေဒီနေ့ဥပုံနေ့ဆိုတာတီလာလေးယူလိုက်ကြနော်ဆိုအဘန္တိยามหาวดามิตันวฏิฐะนะโมตัตตะปะคะวะโตอะระหะโตตัมมาตัมพุทธัตตะNamo Buddhaya
ဗုဒ္ဓံ ਤਰ ဏံ ကိစ္ဆာမိ ဓမ္မံ ਤਰ ဏံ ကိစ္ဆာမိ သံဃံ ਤਰ ဏံ ကိစ္ဆာမိ ဒုတိယံပိဗုဒ္ဓံ ਤਰ ဏံ ကိစ္ဆာမိ ဒုတိယံပိဓမ္မံ ਤਰ ဏံ ကိစ္ဆာမိ ဒုတိယံပိသံဃံ ਤਰ ဏံ ကိစ္ဆာမိတတိယံပိဗုဒ္ဓံ ਤਰ ဏံ ကိစ္ဆာမိ တတိယံပိဓမ္မံ ਤਰ ဏံ ကိစ္ဆာမိ တတိယံပိသံဃံ ਤਰ ဏံ ကိစ္ဆာမိ တတိယံပိဗုဒ္ဓံ ਤਰ ဏံ ကိစ္ဆာမိ တတိယံပိဓမ္မံ ਤਰ ဏံ ကိစ္ဆာမိ တတိယံပိသံဃံ ਤਰ ဏံ ကိစ္ဆာမိ တိတရဏကမဏံပရိပုံဏံ သမဘာနိပါတိပါဒံ သောပဏ္ဏတိပါဒံဣဒံမေသီလံဣဒံမေပုညံဣဒံမေပုညံနိဗ္ဗာနတ္တပစ္စယောဟောတုအပမတိနသမ္ပါတိတာကဲဘုန်းတို့မိနစ်50လောက်အချိန်ယူပြီးတော့တရားဒေသနာများနှာယူမှတ်သားကြနော်ဒီကနေ့သာသနာတော်နှစ်2564ခုကောဇာနှစ်1382ခုနတ်တော်လာဇန်8ရက်ဥပုသ်နေ့2020ခုနှစ်12လပိုင်း22ရက်အင်္ဂါနေ့ညချမ်းခါကာလစကိုင်းတိုင်းဒေသကြီးစကိုင်းမြို့ရွှေမြောင်းရက်ကွက်တစ္ဆာရွှေစီကျောင်းတိုက်တွင်မှာဓမ္မဒါနအလှူရှင်များနဲ့တကွလိုင်းမော်ဝါနေတရားနာယူကြီးညိုနေကြတဲ့ဒကာဓမ္မပေါင်းသူတော်ကောင်းတို့တရားဓမ္မများနာယူကြီးညိုကြမယ်အချိန်ပေါ့နော်အတော့ဒီကနေ့ဓမ္မဒါနအလှူရှင်များဖြစ်ကြတဲ့ဖခင်ကြီးဥခင်မောင်ထူးကွယ်လွန်ခြင်း16နှစ်ပြည့်အာရှိစု၍တက္ကမကြီးဒေါ်ဘေဘီမိသားစုရန်ကင်းမြို့နယ်ရန်ကုန်မြို့တဲ့။နောက်ဓမ္မဒါနလူရှင်တို့ကတက္ကမကြီးဥကျော်ကျော်တက္ကမကြီးဒေါ်ဆန်းဆန်းလတ်တာမောင်ဟိန်ထက်ပေါင်ကျော်ဖုံမြတ်သမီးမတ်မေဖြိုးခိုင်ကျော်ဖြိုးဟိန်ကျက်ဥရောင်းဝယ်ရေးနဲ့ဝေဟင်နန်းတော်မုံတိုက်အမှတ်20ရွှေစင်လန်းဝေဘာကြီးအိမ်ယာမြောက်ဥကလာရန်ကုန်မြို့တဲ့နော်။ဓမ္မဒါနလူရှင်တွေကလူကျင်တဲ့လူတွေကနည်းနည်းများနေတော့နှစ်ဦးပေါင်းပေါင်းပြီးတော့ပေးနေရတယ်။နောက်မှရှင်၄-၅လလောက်စောင့်ရမယ့်အနေအထားမျိုးကိုရောက်နေတော့နော်ဓမ္မဒါနလူရှင်တွေလည်းပဲအလုံး哦စိတ်ထဲမှာကြီးကြီးသားသားနဲ့ပေါင်းပြီးတော့လူကြတန်းကြတာကိုလည်းပဲဝမ်းမြောက်ဝမ်းသာရှိလိမ့်မယ်လို့ဘုံဘုံတို့ယုံကြည်ပါတယ်နော်အဲ့တော့ဒီကနေ့ပါတရားဟောမလဲလို့ဘုံဘုံတို့စဉ်းစားကြည့်တဲ့အခါမှာမင်္ဂလာတရားကိုဟောမယ်လို့အဲ့ဒါလိုလေးစိတ်ကူးရပါတယ်။လိုင်းမော်ကနေဟောတဲ့တရားဆိုတော့တရားနာပိသက်ကပြင်မဲ့မှာဟောရတယ်ပို့ပြီးတော့များနေတယ်။ဒါလည်းပဲတော်တော်လေးဝမ်းသာစရာအားရှိစရာကောင်းတဲ့အချက်ပေါ့နော်။ဒါမဲ့တခုရှိတာကတရားထက်လို့အဆင်မပြေဘူး
ပြင်းမဲ့မှာဟောတဲ့တရားတရားဝဲတွေမှာဟောတယ်ဆိုတာကတရား၄၅၆ပုဒ်လောက်ဆိုလို့ရှိရင်တစ်လ၂လလောက်ဟောလို့ရတယ်နေရာမတူတဲ့အခါကျတော့ဒီနေ့အလုံးမှာဟောတယ်နောက်နေ့မြောက်ကလာမှာဟောတယ်ဒီတရားကိုထပ်ဟောလို့ရတယ်အခုကအဲ့လိုလုံးလို့မရအဲ့တော့တရားကိုကိုပြောချင်တာလေးတွေလည်းပါအောင်တရားနဲ့တရားဆက်ဆက်မှုလည်းရှိအောင်ရေရှည်ကြည့်ပြီးတော့ဒါလည်းပဲတော်တော်ကောင်းတယ်လို့ဘုမောကတော့ထင်ပါတယ်ဘာလို့လဲဆိုတော့အသေးစိတ်စိတ်စိတ်ဆက်ဆက်ကြဲကြဲပြန့်ပြန့်ပြောခွင့်ရတယ်အဲ့ဒါအလွန်ကောင်းတဲ့မှတ်တမ်းလေးတွေကြံပဲပေါ့နော်တန်ဖိုးထားကြတဲ့မြတ်လို့ရတဲ့ပုံကိုယ်တွေအတွက်ဒါအလွန်တန်ဖိုးရှိတဲ့မှတ်တမ်းလေးတွေဖြစ်မယ်ပေါ့တော့ဒီမင်္ဂလာတရားတော်ကိုဘုံဘုံတို့လွန်ခဲ့တဲ့၄၅၆နှစ်လောက်က၆နှစ်ကျော်ကျော်လောက်ကတခါဟောပူပြီးသားအဲ့ဒီတုန်းကဆယ်ညတောင်ဟောတယ်38ပြားမင်္ဂလာကိုမြတ်စွာဘုရားကဂါထာ10ပုဒ်ဖြင့်ဟောထားတာအဲ့ဒါဂါထာတစ်ပုဒ်ကိုတညအဲ့တော့ဘုံဘုံတို့ဂါထာတစ်ပုဒ်ကိုတညဆိုတော့အဆင်ပြေလားအခုယူလိုက်ပြီလားဂါထာတစ်ပုဒ်တညဆိုတော့မင်္ဂလာတရားကတချို့ဂါထာတွေကမင်္ဂလာ3မျိုး4မျိုး5မျိုးထိပါတာလည်းရှိအတော့တညတဲ့နဲ့မင်္ဂလာ4ပါး5ပါးပြောရတာတွေလည်းရှိတယ်တော့ပြန်ပြီးတော့နားထောင်ကြည့်တဲ့အခါမှာကိုပြောချင်တာလေးတွေတချို့ဟာလေးတွေမပြောလဲရဘူးတညတဲ့နဲ့မင်္ဂလာ3 4ပါးဟောရတဲ့အခါကျတော့ပြောရတာအားမရတာလည်းရှိတယ်ပေါ့နော်နောက်တစ်ခုကအဲ့ဒီတုန်းကမင်္ဂလာတရားဆယ်ပုဒ်မှာတချို့နေရာတွေမှာဟောတဲ့တရားလေးတွေကအတန်ကတိတ်ပြီးတော့အရည်အသွေးကမကောင်းအောင်ဟုတ်လားအဲ့တော့အခုပြန်ပြီးတော့ပြည့်ပြည့်စုံစုံလေးလည်းပို့ပြီးတော့ဖြစ်အောင်ဟိုတုန်းကမြင်တဲ့အမြင်နဲ့အခုမြင်တဲ့အမြင်ကနည်းနည်းတော့လည်းပဲပြောင်းလဲမှုကလည်းရှိအောင်ပါပဲလေဒါကြောင့်ဒီမင်္ဂလာတရားဆိုတာကအလွန်အရေးပါတဲ့တရားဒေသနာတစ်ပုဒ်ဖြစ်တဲ့အတွက်ကြောင့်ဒီမင်္ဂလာတရားကိုခုငိုတုံးရတဲ့ပို့ပြီးတော့အသေးစိတ်ပြီးတော့ငိုတုံးရတဲ့ပို့ပြီးတော့ကြည်ကြည်ပြန့်ပြန့်ဟောကြည့်မယ်လို့စဉ်းစားမိတယ်ပေါ့အနည်းဆုံးည20လောက်တော့ဟောပြလိမ့်မယ်လို့ထင်တယ်မကမကမယ်သာပေါ့နော်အတညကိုဘယ်နှပါသွားမလဲဆိုတာတော့မသိနိုင်ဘူးပေါ့ဒီနေ့ညကတော့တပါးလောက်ပဲပြီးမယ်လို့ထင်တယ်မင်္ဂလာလည်းတရားနဲ့တပားနဲ့တပားကလည်းပဲဟိုဒီတရားလေးကပို့ပြီးတော့ကြည်ကြည်ပြန့်ပြန့်ပြောစရာကောင်းလိုက်တာနော်ဒီတရားကြတော့လောက်ကြီးကြည်ကြည်ပြန့်ပြန့်ပြောစရာတိတ်မရှိဘူးဆိုတာလည်းရှိသေးတာဟုတ်ဒါကြောင့်တညာတပားဆိုရင်တော့38ညာတညာတပားလည်းမဟုတ်ဘူးတချို့ညာတွေတော့2ပါး3ပါးလည်းဖြစ်ကောင်းဖြစ်သွားမယ်ပေါ့နော်ဒါကြောင့်ဒီကနေ့ညာစပြီးတော့ဒါမင်္ဂလာတရားတော့အပိုင်း1ဟုတ်လားမင်္ဂလာတရားတော့ဆိုတာပြောရလို့ရှိရင်အပြည့်စုံဆုံးဒေသနာတော်ကြီးလူဘဝမှာအစနေအဆုံးအထိသူ့နေရာနဲ့သူအံဝန်ကွင်ကြဖြစ်နေတဲ့လိုင်းနာစရာကောင်းတဲ့ပြည့်ပြည့်စုံတဲ့ဒေသနာပေါ့နော်ကလေးဘဝတွေကစပြီးတော့အရွယ်တိုင်းအရွယ်တိုင်းမှာသူ့နေရာနဲ့သူမင်္ဂလာစဟောလိုက်တဲ့အနေထားလေးကဘယ်ရွယ်လေးအတွက်ပြီးရင်ဘယ်ရွယ်နောက်ဟောဆွေးကြပါစို့၄၅၆နှစ်အရွယ်လေးအဲ့ဒီအရွယ်လေးကနေနောက်ကြီးလာတဲ့ပညာသင်တဲ့နောက်အိမ်အောင်ကြတဲ့နောက်လူလက်ပိုင်းနောက်လူကြီးပိုင်းဟောနောက်လူအိုးဟုတ်လားအဲသူကလည်းဒီလိုလေးပဲသူကလည်းအစဘယ်ရွယ်လေးကဘယ်လိုမင်္ဂလာလေးနဲ့မြတ်စွာဘုရားဟောထားလေးကကြီးစဉ်ငယ်လိုက်ကလေးအတိုင်းလေးလို့လည်းပဲခံစားလို့ရတယ်ပထမဦးဆုံးစဟောတဲ့မင်္ဂလာလေးကလူငယ်လေးတွေအတွက်စပြီးတော့သူကလာတာအဲ့ဒါလိုလေးပေါ့ဒါလည်းလူကြီးနဲ့မဆိုင်ဘူးလို့ဆိုလိုတာတော့လည်းမဟုတ်ဘူးစိတ်ဝင်စားတဲ့အကောင်ဒေသနာတော်ရဲ့နည်းနည်းမှုပေါ့နော်အဲ့ဒါဒီမင်္ဂလာတရားတော်ဆိုတာကဘုန်းဘုန်းတို့မြန်မာနိုင်ငံမှာဒါရှေ့ခေတ်ကဆိုလို့ရှိရင်လူဘဝကိုမင်္ဂလာတုံနဲ့ပနဲ့ချပေးတယ်လို့တောင်ဘုန်းဘုန်းကပြောကြင်တယ်ဟုတ်လားလူဘဝစလိုက်ပါပြီဆိုတဲ့အစဖေးတွေမေးတွေကဟုတ်လားလူကြီးသူမတွေကပတ်ဝန်းကျင်ကဒီလူဘွားတွေရောက်လာတဲ့ကလေးလေးကိုဗာနဲ့စပြီးတော့သူ့ဘဝမှာနော်ပနဲ့ချပေးလိုက်လေလို့မင်္ဂလာတရားနဲ့ပနဲ့ချပေးတာပနဲ့ချတယ်ဆိုတဲ့စကားလေးက
နော်လက်သမားတွေအင်ဂျင်နီယာတွေမှသိနော်အင်းဒီလုံးစောက်တော့မယ်ဆိုရင်ဟုတ်လားပထမပုံစံဆွဲရတာပေါ့နော်ဘယ်နှပေဘယ်နှပေပတ်လဲဟုတ်လားအဲ့လိုမျိုးစပြီးတော့နော်ယာထားလိုက်တာပေါ့ဘာခေါ်တော့ပနဲ့ချရတယ်လို့ခေါ်တယ်အဲ့လိုပဲရှ िख ကမြမလူအရင်ကြီးမှုအဖွဲ့အစည်းမှာဒီမင်္ဂလာတရားနဲ့ပဲဘဝကိုပနဲ့ချခဲ့ကြတယ်ဟုတ်လားဒါကြောင့်မလို့အာကြီးခါဝေးတင်ပြီးတော့စာဖတ်တဲ့အောင်တင်မုံကြီးတင်ပြီးစာဖတ်တဲ့ပြီးဆိုတဲ့အခါတင်မုံကြီးပြီးတာနဲ့ဘာလို့ယင်တင်ပေးတာတော့မင်္ဂလာတုတ်ကိုယင်တင်ပေးတာဟုတ်လားအခုတော့အဲ့ဒါတွေကလွန်းစရာနေရလွန်းစရာအနေထားမျိုးလေးတော့ပဲကြံတော့တယ်လို့မျိုးဖြစ်နေတယ်ဟုတ်လားအဲဒါကြောင့်အလွန်ပြည့်စုံတဲ့လူ့ဘဝမှာအစအနေအဆုံးထိအောင်နော်သူ့ဟာနဲ့သူအကန့်လိုက်အကန့်လိုက်နော်ရှုတော့မျိုးစုံကနေပြီးတော့နော်မြင်လို့မဆုံးနဲ့သိလို့မဆုံးနဲ့အလွန်လေးနဲ့တဲ့ကျေပြန့်တဲ့ဒေသနာတော်ကြီးဒါဝဘုံဘုံတို့ပြီးပြည့်စုံအောင်ဘလို့မှမဟောနိုင်ပါဘူးအခုပြောမှာလည်းပဲကိုယ့်ရဲ့အစွမ်းနဲ့ပြောနိုင်တာတကယ်တမ်းကဘာမှမရှိပါဘူးနော်ဆရာဘုရားကြီးများရေးခဲ့တဲ့စာတွေကိုပဲကြည့်ပြီးတော့ပြောရတာပြောရရင်ကိုယ့်အဆင့်ကစာဖတ်ပြတဲ့အဆင့်လောက်ပဲရှိတာပေါ့နော်အဲ့တော့ဘယ်ဆရာတော်ကြီးရဲ့စာအုပ်ကိုအဓိကထားပြီးတော့ဘုံဘုံတို့ပြောပြမလဲဆိုရင်တော့တပြေကံဆရာဘုရားကြီးရဲ့ပေကြီးနေတရသစ်ဆိုတာနော်ပေကြီး17တုပ်ကိုအတိဘယ်နဲ့တကွအနဲ့မြန်မာပြန်ထားတာပေါ့နော်အဲ့ဒီဆရာဘုရားကြီးရဲ့ဒီမင်္ဂလာတုပ်အဖွင့်ကိုကြည့်ပြီးတော့ပဲအဓိကထားပြီးတော့ပဲဟောမယ်ပေါ့နော်အဲ့တော့ဒီနေ့စပြီးတော့ပြောမယ်ဆိုတော့မင်္ဂလာတရားတပားတော့ဒါဘုံဘုံတို့ပြီးအောင်ပြောရမယ်ပေါ့ဟုတ်လားဏိဒန်းနဲ့နဲ့ကြားသွားမှလဲစိုးရသေးတယ်เนาะခုတောင်10မိနစ်ရှိသွားပြီအဲ့တော့မင်္ဂလာတုတ်ကိုဘယ်ကနေစကြတော့เนาะလူတွေဘယ်ကနေရထားကြတော့ယံမင်္ဂလံဒွါရတာဟိစိန်နေရင်သူတတေဝကသုဌာနနာတိကိစ္ဆန္တိအထဋိန်သင်္ဆမင်္ဂလံဒေတိတံဒေဝဒေဝေနတပ္ပပါပဝိနာတနံတပ္ပလောကဟိတထာယမင်္ဂလံတံပနာမဟိတဲ့ကထာလေးနှစ်ပုဒ်ကစဒါကဖရာဟောဒေသနာမဟုတ်သေးဘူးဒါအမွန်းလို့ခေါ်တယ်အမွန်းဆိုတာကချီးမွမ်းတာကနေပြီးတော့ဆင့်သက်လာတဲ့စကားမျိုးပေါ့နော်အခုဒီမင်္ဂလာတုတ်ဒေသနာကိုတို့ရွတ်ကြတော့မယ်ဒီမင်္ဂလာတုတ်ကနော်ဘလို့ကောင်းတာဆိုတာလေးကိုချီးမွမ်းကလေးနဲ့အရင်စပြီးတော့တို့ရွတ်ကြစို့လို့တိုက်တွန်းနှိုးဆော်လိုက်တဲ့ကထာလေးနှစ်ပုဒ်ပေါ့နော်ဟေးသူတော်ကောင်းတို့တာဒီဝကနတ်နဲ့တကွာသောလူတို့သည်ယံမင်္ဂလာအကျင့်မင်္ဂလာကိုဒွါရတဟိ12နှစ်တိုင်အောင်စိန်တည်သူကြံတွေးကြကုန်မည်သုဌာနချမ်းသာခြင်း၏အကြောင်းကောင်းမြတ်သောတံမင်္ဂလာထိုမင်္ဂလာကိုနာတိကိစ္ဆန္တိမသိနိုင်ကြလေကုန်သူတော်ကောင်းတို့တဲ့ဟောဒီမင်္ဂလာတရားကိုနတ်တကွာနတ်နဲ့တကွာသောလူတွေဟာမင်္ဂလာတရားဆိုတာဘာလဲဆိုတာကိုသိဖို့အတွက်သူတို့ကြံစီခဲ့ကြတာစဉ်းစားခဲ့ကြတာ12နှစ်တောင်ကြာတယ်တဲ့ဒွါရတဆိုတာ12နှစ်ကိုပြောတာဟုတ်လားအဲ့လိုကြံစီကြပြီမလို့သူတို့ဟာချမ်းသာခြင်းရဲ့အကြောင်းကောင်းမြတ်တဲ့ဒီမင်္ဂလာတရားတွေကိုသူတို့ညံနဲ့မှတ်မှတ်ကန်ကန်မသိနိုင်ကြမမြင်နိုင်ကြဘူးတဲ့ဒေဝဒေဝေနနတ်တို့ထက်နဲ့အမျက်ဆုံးဖြစ်သောဘုရားရှင်သည်တပ္ပပပဝိနာသနာအလုံးစုံသောမကောင်းမှုတို့ကိုပယ်ဖြောက်တတ်သောအထဋိန်သင်္ဆာ38ပါးလည်းဖြစ်သောယံမင်္ဂလာအခြင်းမင်္ဂလာတရားတော်ကိုတပ္ပလောကဟိတထာယအလုံးစုံသောတတ္တဝါပေါင်းတို့၏အကျိုးစီးပွားလွန်ကဒေတိတံဟောတော်မူအပ်ပြီးတံမင်္ဂလာထို38ပြမင်္ဂလာတရားတော်ကိုမယံငါတို့သည်ဗနာမရွကြကုန်စို့တဲ့ဘာမှနားမလဲကြာမရှိဘူးနော်ဟုတ်လားရသော်ဘုရားဟောထားတဲ့ဒီမင်္ဂလာတရားဆိုတာဒီပေအမုန်းထဲမှာဘလို့ချီးကျူးထားတော့တဘပါပဝိနာတနအလုံးစုံသောမကောင်းမှုတို့ကိုပယ်ဖြောက်တတ်သောတဲ့ဟုတ်လားတဘလောကဟိတထာရတဲ့အလုံးစုံသောတတ္တဝအပေါင်းတို့၏အကျိုးအစီးပွားအလို့ငါတတဝအားလုံးအတွက်ကောင်းကျိုးနဲ့ချမ်းသာကိုဖြစ်ထွန်းစေတဲ့တရားတတဝအားလုံးတို့ရဲ့မကောင်းတာတွေကိုဆင်းရဲတာတွေကိုပယ်ရှားပေးမဲ့တရားနှစ်ချက်ပဲเนาะမကောင်းတာတွေကိုဖယ်ရှားနိုင်တဲ့ကောင်းတာတွေကိုဖြစ်ပွားစေနိုင်တဲ့မင်္ဂလာတရားဟုတ်လားအဲ့ဒီမင်္ဂလာတရားကိုတို့ရွတ်ကြစို့လို့ဒါပထမဂါထာနှစ်ပုဒ်နဲ့ပြေမှွန်းလိုက်တာပေါ့စပြီဘယ်ကနေစမလို့ဧဝံမေတုတ္တံဧကံတမယံဘဂဝါတာဝိထိယံဝိဟရတိဇေတဝန္တိအနာထပိဋိကတအာရမေယနော်အ
အထာခောအညတတာဒေဝတာအဘိကန္တာယရတိယအဘိကန္တာဝဏ္ဏကိယလကပံစေတဝဏ္ဏဩဘာတိတဝါရေနဘဂဝတိနုပတ်သင်္ကမိဥပသင်္ကမိတဝါဘဂွန္တံဘိဝတိတဝါဧကမန္တအထာတိဧကမန္တံထိတာခောတာဒေဝတာဘဂွန္တံဂါထာယဣဇဘာတိတဲ့ဒါလည်းပဲမြတ်စွာဘုရားဟောထားတာမဟုတ်သေးဘူးဒီမင်္ဂလာတရားတော်ကိုနော်တန်ခါနာတင်ကြတဲ့အခါမှာရှင်အနန္ဒမထေရကြီးကနော်ဒီမင်္ဂလာတရားဖြစ်ပေါ်လာခြင်းရဲ့အကြောင်းတမိုင်းကြောင်းလေးကိုအချင်းချုပ်ရှင်မကတ္တဗမထေရကြီးကိုပြောပြတဲ့စကားအေးဝံမေတုတံဆိုနော်အေးဝံမေတုတံဆိုပါတော့အကျွန်းတို့ဒီတိုင်းကြားခဲ့ပါလေအမြတ်စွာဘုရားရဲ့ထံမောက်ကနေပြီးတော့အခုကျွန်တော်ရုပ်ဆုံမဲ့အတိုင်းတရားစကားတွေကိုကြားနာမှတ်သားခဲ့ရပါလေလို့အဓိပ္ပာယ်ရအေဝံမေတုတံဆိုနော်ဗန္ဒီကတ္တဗအရှင်မကတ္တဗဘုရားမေတပြည့်တော်သည်အေဝံဤသို့သူတံနာကမှတ်သားကြားခဲ့ရပါ၏ဤကံတပါသောတမယခါ၌ဘဂဝါမြတ်စွာဘုရားသည်တဝိထိယံတဝိထိနေပြည်တော်၌အနာထပိဏိကတ္တအနာတပိဏိတိဤဇေတဝဏီဇေတဝမြည်သောအာရမေကြောင်းတိုက်၌ဝိဟရတိသတင်းသုံးတော်မူပါ၏အထာခောထို့သို့သတင်းသုံးတော်မူစဉ်အခါ၌အညတတာအမျိုးအမည်မထင်ရှားသောဒေဝတာနှစ်သားတယောက်သည်အဘိက္ကန္တာယညင်ဥယံကုံလွန်ခဲ့ပြီးသောရတ္တိယသန်းကောင်ယအချိန်၌အဘိက္ကန္တာဝဏ္ဏအလွန်နှစ်သက်ဖွယ်အစင်းရှိသည်ဖြစ်၍ကေဝလကပ္ပံပတ်ဝန်းကျင်အကုန်အလုံးစုံသောဇေတဝဏ္ဏဇေတဝံကြောင်းတိုက်ကိုဩဘာတိတဝါကိုယောင်ဖြင့်ထွန်းပြောင်ထိန်လင်းစေ၍ရေနအကျဉ်ရ၌ဘဂဝါမြတ်စွာဘုရားသည်အဋ္ဌိရှိ၏တေနထိုဘုရားရှင်ရှိရာရတ်သို့ဥပသင်္ကမိချင်းကပ်ခဲ့ပါပြီဥပသင်္ကမိတော်ဟာချင်းကပ်ပြီး၍ဘဂဝန္တမြတ်စွာဘုရားကိုဘိဝတိတော်ဟာအလွန်ယုသေးစွာရှိခိုးပြီး၍ဧကမန္တံတင့်တင့်လျှောက်ပတ်သောအရတ်၌အဋ္ဌာတိရက်နေပါပြီဧကမန္တံတင့်တင့်လျှောက်ပတ်သောအရတ်၌ထိတာခေါ်ရက်နေသောတာတိဝဒထိုနှစ်သားသည်ဘဂဝန္တမြတ်စွာဘုရားကိုဂါထာယဂါထာဖြင့်ဣဇဘာတိမေးလျှောက်ထားခဲ့ပါပြီအဓိပ္ပာယ်လေးကတည်တည်ချာချာလေးနားထောင်လိုက်မယ်ဆိုရင်ဘာမှနားမလဲစရာမရှိဘူးနော်။ဘာပြောတာတော့အဓိပ္ပာယ်ကရှင်မကတ္တဗဖရာတဲ့တခါတုန်းကနတ်သားတစ်ပါးဟာညတန်းကောင်ရန်ချင်းရသော်ဘုရားရှိရာဇေတဝန်ကြောင်းတိုက်ကိုတကြောင်းလုံးကိုထိန်လင်းတော့သူ့ရဲ့နတ်တို့ရဲ့တကူအလင်းရောင်နဲ့နော်ဖန်တီးပြီးတော့ရသော်ဘုရားဒီကိုချင်းကပ်ရသော်ဘုရားဒီရောက်တော့သူမတ်တရက်ပြီးတော့ရသော်ဘုရားမေးရတာကာထာလေးတပုတ်နဲ့သူမေးမှာအဲ့ဒီနတ်သားဘယ်ရောက်လာတာတော့နော်တရားမင်းကဆေလွတ်လို့ရောက်လာတာတရားမင်းကဘာလို့ဆေလွတ်တာတော့နော်မင်္ဂလာတရားဆိုတာဘာကိုပြောတာလဲဆိုတော့ပြဿနာကသူတို့တာဝတိနာနတ်ပြည်အထိရောက်လာလို့ဟုတ်လားဒီမင်္ဂလာတရားကိုမဟုတ်ခင်တော့ကမင်္ဂလာတရားဆိုတာဘာတဲ့မင်္ဂလာဆိုတာဘာတဲ့ဆိုတော့မင်္ဂလာနဲ့ပတ်သက်ပြီးတော့နော်လူပြောသူပြောနော်ဟိုလူကပြောဒီလူကပြောကိုကြိုက်တယ်လို့ပြောနေကြတယ်ကောလာဟလတွေကလောကမှာလွင့်နေတယ်လူတွေကညင်းညတယ်ခုံညတယ်အဲ့ဒါလူတွေတွင်နေမဟုတ်ဘူးနတ်ပြည်ထိအဲ့ဒီပြဿနာရောက်တယ်အကျဉ်းအဖြစ်လူတွေအဲ့ဒီတုန်းကပြောဆိုနေကြတယ်မင်္ဂလာဆိုတာနော်ကိုထင်ရထင်ရပြောနေကြတယ်အဓိပ္ပာယ်တွေနဲ့ဟုတ်လားအကျဉ်းများဖြစ်မင်္ဂလာ၃မျိုးလို့နားလည်ရမယ်ဒါသူတို့လွဲမားစွာပြောဆိုနေကြတယ်မင်္ဂလာတွေပေါ့နော်အဲ့ဒါကဘာလဲဆိုတော့ဒါကောင်းတဲ့ကိုနည်းနည်းလေးမှတ်ရမယ်ဥစားကြတော့ဒိဋ္ဌမင်္ဂလာသုတမင်္ဂလာမုဒ္ဒမင်္ဂလာဒိဋ္ဌဆိုတာမြင်တာကိုပြောတာသုတဆိုတာကြားတာကိုပြောတာမုဒ္ဒဆိုတာအနံ့ရတာစားတောက်တာတွိထိတာသုံးခုပေါင်းပြီးတော့ပြောတာအနံ့ကလည်းပဲနှာခေါင်းထဲကိုရောက်မှကာဏပတာဒနဲ့ထိမှအနံ့ကိုသိတာအဲ့လိုပဲအရသာကလည်းပဲရတ္တယုံနဲ့ရှားနဲ့ထိမှသိတာဖုဒ္ဓဘာကလည်းပဲကာယပတာဒနဲ့ထိမှသိတာတွိထိမှသိနိုင်တဲ့အရာမလို့သူ့ကိုမုဒ္ဒဆိုတာထဲမှာပေါင်းလိုက်တာအဲ့လိုမျိုးတော့ဒိဋ္ဌာသုတမုဒ္ဒမြင်တာကြားတာတွေ့ထိတာဟုတ်လားမင်္ဂလာ၃မျိုးကအကျဉ်းမြတ်တာပဲဒီ၃မျိုးကိုအခြေခံထားတာဆိုကြပါစို့မနဲ့လင်းလာတယ်ဟာမင်္ဂလာရှိတာလေးကောင်းတဲ့အစင်းလေးလှတာပတ်တာလေးမြင်ရတယ်အမလေးမင်္ဂလာရှိလိုက်တာဟာရုပ်ဆိုးဆိုးကြီးမြင်ရတယ်ကျက်သေးမင်္ဂလာမရှိတာကြီးမြင်ရတယ်ဆိုတာပါမင်္ဂလာမရှိဘူးမြင်တာနဲ့ပတ်သက်ပြီးတော့အမျိုးမျိုးကြိုက်တလောက်ချဲ့ထွင်ပြီးတော့စဉ်းစားပြောနေကြတာပဲဟုတ်လားနောက်ကြားတယ်ဆိုကြစို့မနဲ့ခင်ကြီးတာတယ်ဟာဘာဖြစ်တယ်အဘလိုအတန်ဒီကြားလိုက်တဲ့အမလေးငှက်ဆိုးထိုးတာမင်္ဂလာမရှိဘူးဒါအတန်ကိုဆွဲပြီးတော့ပြောနေကြတာလေဟုတ်လားအဲ့လိုပဲဗာလေးများစားလိုက်ရတယ်ဟာမင်္ဂလာရှိလိုက်တာစားလိုက်ရတာဘလိုအနံလေးရတယ်ကောင်းလိုက်တာနော်အဓိကဗာလေးပေါ်အခြေခံပြီးတော့မင်္ဂလာကိုတတ်မှတ်နေကြတာလေမ
မြင်တာကြားတာတွေ့ထိတာပေါ်မှာအခြေခံပြီးတော့မင်္ဂလာကိုကိုနားလေတယ်လို့ကိုထင်တယ်လို့ပြောနေကြတာကိုထင်တာကိုတော့အမှန်ပေါ့ကိုထင်တာမှန်ပြီဆိုရင်ဘာလဲသူများထင်တာသူများပြောတာမှားပေါ့အဲ့ကြောင့်ညင်းညပေါ့ဒါပဲလေလောကရဲ့တဘာဝဟုတ်လားညင်းညခုံညမင်္ဂလာဆိုတာပါလူတက်ကြီးလှုပ်ပြီးတော့ပြောတဲ့လူတွေလည်းအများကြီးရှိမယ်ပေါ့ဟုတ်လားဒါပေမဲ့သူတို့ဘာတွေပဲပြောပြောသူတို့သတ်မှတ်နေတဲ့မင်္ဂလာဆိုတာကဘယ်ထဲမှာပဲအကျုံးဝင်နေတော့ဒီသုံးမျိုးထဲမှာပဲအကျုံးဝင်နေတယ်အဲ့ဒါအဲ့ဒီပြဿနာလူလောကတွေမကဘူးနတ်ပြည်ထိရောက်တယ်တဲ့လူတို့ရဲ့เนาะအချိန်နဲ့တက်တန်းနဲ့ပြောမှဆိုရင်စနစ်နှစ်တောင်ကြာတယ်လို့ဆိုတယ်ဘယ်သူမှအဲ့ဒါတိတိကျကျလည်းပဲသတ်မှတ်ပြီးတော့မပြနိုင်ဘူးဘယ်သူမှလည်းပဲအဲ့ဒါကိုအထိပ္ပယ်ရှိရှိသဘာဝကျကျเนาะပြညတ်မပေးနိုင်ဘူးမှတ်ချက်မပေးနိုင်ဘူးပေါ့เนาะမှတ်ချက်ချမပေးနိုင်ဘူးဒါမှမင်္ဂလာပါလို့မလုံးနိုင်အဲ့ဒါနဲ့အဲ့ဒီပြဿနာနဲ့တိတိရောက်တော့မှတရားမင်းဟာအဲ့ဒီနတ်သားတစ်ပါးကိုမြတ်စွာဘုရားကြီးကိုရှေ့လွတ်ပြီးတော့မေးလျှောက်ခိုင်းလို့အဲ့ဒီနတ်သားကမြတ်စွာဘုရားကြီးကိုရောက်လာပြီးတော့မေးတာအဲ့ဒါလေးကိုရှင်အနန္ဒာကအစချီပြီးတော့ရှင်မကတ္တပကိုပြောပြတာဧဝံမေတုတံဆိုတယ်ဟုတ်လားကာထာယဧဇဘာတိကာထာဖြင့်မေးလျှောက်တယ်တဲ့ဘလို့မေးလျှောက်တော့ဟောအခုမေးလျှောက်မှဟာလည်းပဲမြတ်စွာဘုရားဟောတာမဟုတ်သေးဘူးနတ်သားမေးတဲ့ကာထာဘ ഹു ဒေဝမနုဿာသမင်္ဂလာနိအစိန်တေယောအကင်ခမာနာသုဒ္ဓါနံဗျူဟိမင်္ဂလမုတ်တမံလူတိုင်းရနော်အတိဗေယပါတော့ဗန္ဒီမြတ်စွာဘုရားသုဒ္ဓါနံခုဘဝနောင်ခါချမ်းသာသည်အဖြစ်သို့အကင်ခမာနာလိုလားတောင့်တကြကုန်သောဘ ഹു များစွာကုန်သောဒေဝါစနတ်ပြမတို့သည်၎င်းမနုဿာစလူတို့သည်၎င်းမင်္ဂလာနေ့ကြီးပွားချမ်းသာကြောင်းမင်္ဂလာတို့ကိုအစိန်တယုံကြံတွေးစဉ်းစားခဲ့ကြပါကုန်မည်တွန်ရှင်တော်မြတ်ဘုရားသည်ဥတ္တမကောင်းမြတ်လှစွာသောမင်္ဂလာမင်္ဂလာတရားကိုပြုဟိဟောကြားတော်မူပါဗျာတဲ့ရသော်ဗျာတဲ့လူတွေရောနတ်တွေရောနော်များစွာသောဒီတတ္တဝါတွေဟာနော်ကြီးပွားကြောင်ချမ်းသာကြောင်ဖြစ်တဲ့မင်္ဂလာတရားအဲ့ဒါကိုသူအတိပဲဘယ်လိုလေးဖွင့်တော့သုထာနံနော်သုထာနံဆိုတာအခုရောနောင်ရောချမ်းသာသည်ဤအဖြစ်အခုလည်းပဲချမ်းသာမယ်နောင်မှလည်းပဲချမ်းသာမယ်ချမ်းသာကြောင်တရားပေါ့နော်မင်္ဂလာတရားကိုဒါသူနားလေသလိုလေးပြောတာအဲ့ဒီမင်္ဂလာတရားကိုကြံစီစဉ်းစားခဲ့ကြတယ်ဒါပေမဲ့အဖြေသိလားမသိဘူးအဲ့ဒီမင်္ဂလာတရားကိုခုမြတ်စွာဘုရားဟောပါလို့မြတ်စွာဘုရားကိုတောင်းပန်လို့အဲ့ဒီမှာမြတ်စွာဘုရားဘယ်ကနေစပြီးတော့ဟောမလို့အတေဝနာစပါဠာနံပန္တိတာနိစတေဝနာပူဇာစပူဇာနေရနဲ့ဣတမင်္ဂလမုဒ္ဓမဒါမြတ်စွာဘုရားပထမဆုံးစပြီးတော့ဟောတဲ့ကာထာပေါ့နော်မင်္ဂလာတရား38ပါးမြတ်စွာဘုရားအမေအထဲကဒါပထမဦးဆုံးမင်္ဂလာ၃ပါးပေါ့ပထမဦးဆုံးဟောပြီးဆိုရင်တော့ဒါအရေးအပါဆုံးကိုရှင်းတန်းတင်ထားတယ်လို့လည်းပဲရည်ပူရာအဖြစ်နားလည်နိုင်တယ်ပေါ့အဲ့လိုပြောလို့နောက်ပြောတဲ့မင်္ဂလာတွေကအရေးမပါဘူးလို့ဆိုလိုတာတော့မဟုတ်ဘူးเนาะစကားရဲ့အဓိပ္ပာယ်လေးကိုဆိုလိုရဲ့လေးကိုနည်းနည်းလေးတော့တက်တက်ကွဲကွဲနားလည်ဖို့လိုမယ်ဟုတ်လားအေးအဲ့တော့ဒါကလူဘဝကြီးစပြီးဆိုတဲ့ကခုနကတည်းကဖုန်းဖုန်းပြောရတယ်လေမင်္ဂလာတရားဆိုတာဘောကစာရေကစာဘောကဆုံးသည့်အထိသူ့အရွယ်လေးနဲ့သူ့အဆင်လေးနဲ့အကန့်အကန့်ဒီရှုထောင့်တွေကကြည့်ရင်လည်းပဲသူကစိတ်ဝင်စားတယ်အလွန်ကောင်းတယ်နော်မင်္ဂလာ38ဖြာအလေလောက်မှာလူဘောကလည်းအလေလောက်မှာရောက်နေတဲ့အနေအထားမျိုးနဲ့အံဝင်ကွန်ကြသွားကြနေတာမိဘဖြစ်မဲ့အရွယ်ရောက်ရင်မိဘဝတ္တရားလာလိမ့်မယ်အဲ့ဒီမှာဟုတ်လားသားသမီးဖြစ်တဲ့အရွယ်တုန်းကသားသမီးဝတ္တရားပညာသင်ရမယ့်အနေအထားအရွယ်တုန်းအရွယ်ဆိုရင်ပညာသင်ရမယ့်မင်္ဂလာလာလိမ့်မယ်အသက်ကြီးလာတဲ့လောကဓာတ်တွေကိုခံနိုင်ရှိအောင်ဘလို့လုပ်မယ်ဟာအကုန်လုံးသူ့အစီနဲ့ဒါမြတ်စွာဘုရားမှုလို့ဒါဒီဥစ္စာကိုအစီအစဉ်နေကြတကယ်တမ်းဟောနိုင်တာဟုတ်လားဒါကြောင့်ဒီမင်္ဂလာသုတ်တရားဒေသနာတစ်ခုကိုဒါလည်းနော်ကျွန်းကျွန်းကျင်ကျင်နော်တကယ်ကိုပြည့်ပြည့်စုံစုံကြဲကြဲပြန့်ပြန့်နားလည်ထားမယ်ဆိုရင်ဒါအလွန်မင်းကိုပဲတရားဓမ္မနဲ့ပတ်သက်ပြီးတော့ပြည့်စုံတဲ့လူတစ်ယောက်လို့ဆိုနိုင်မယ်လို့ဘုံဘုံထင်တယ်ဟုတ်လားဒါကြောင့်တိတိချာချာလေးအသေးစိတ်ပြီးတော့ပြောမယ်ဘယ်နှညာပြောပြမလဲဘယ်နှညာအထိပြောပြမလဲတော့မသိဘူးပေါ့နော်အဲဒီနေ့တော့တပားတော့ပြည်တံကောင်းရဲ့လို့တော့အောက်မေ့ထားတယ်ဟုတ်လားအဲ့ဒါပထမဦးဆုံးမင်္ဂလာ၃ပါးအတေဝနာစပါဠာနံပန္တိတာနိစတေဝနာပူဇာစပူဇာနေရနဲ့ဧတံမင်္ဂလာမုတ်တမဒါလေးတွေရုပ်ပသစ္စာဆိုလို့ရတယ်ဒါဟာမင်္ဂလာတရားဆိုတာတကယ်မှန်တယ်အဲ့တော့ဒီဒေသနာလေးကိုအရင်ဘုံဘုံအ내အဓိပ္ပာယ်လေးပြန်ကြည့်မယ်နော်ဒေဝဗုဒ္ဓနတ်သားတဲ့ဘာလနဲ့လူမိုက်တို့ကိုရာအတေဝနာစအကျင့်မပေါင်းသင်မမိဝဲခြင်းတည်း၎င်းဘာလပန္တိတာနံပညာရှိသူတော်ကောင်းတို့ကိုရာတေဝနာစအကျင့်ပေါင်းသင်မိဝဲခြင်းတည်း၎င်းပူဇနေရနံပူဇော်တိုက်သောသူတို့ကိုရာပူဇာစအကျင့်ပူဇော်ခြင်းတည်း၎င်းအထိရှိ
အေဒံဤတရားသုံးပါးတွေကဥဒ္ဓမံကောင်းမြတ်လစွာသောမင်္ဂလာမင်္ဂလာတရားပဲတဲ့နော်လူမိုက်ဆိုရင်ရှောင်းတည်လွဲလို့မမိဝဲနဲ့ကင်းအောင်နေပညာရှိကိုအရှိတွဲလို့မိဝဲစည်းကနီးယူစေသုံးပါးယရနာမိပါများနဲ့ဆရာသမားကိုပူဇော်လေဟင်ကောင်းလိုက်တာနော်အဲ့ဒီမင်္ဂလာသုံးပါးဟုတ်လားမင်္ဂလာသုံးပါးဒါစပြီးတော့မြတ်စွာဘုရားဟောလိုက်တယ်အဲ့ဒါဒီကနေ့ညအတိဝနာစဘာလနာကိုပြောမှာပါအဲ့တော့အဲ့ဒီအတိဝနာစဘာလနာကိုမပြောသေးခင်ပါမင်္ဂလာဆိုတာဘာလဲဆိုတာလေးကိုဘုန်းဘုန်းတို့ပြောရမယ်ပေါ့နော်မင်္ဂလာဆိုတာဘာတော့เนาะစောစောကလူတွေကထင်မိထင်ရတွေပြောတာတော့ကောင်းတာလေးမြင်ရင်ကောင်းတာလေးကြားရင်ကောင်းတာလေးစားတော့တွေ့ရထိရရင်မင်္ဂလာလို့ပြောကြတာပေါ့နော်ဒီနေ့မှာမြတ်စွာဘုရားရဲ့အလိုတော်ကြဒီမင်္ဂလာဆိုတဲ့စကားလုံးလေးရဲ့အဓိပ္ပာယ်ကဘလို့ရှိလဲနော်မင်္ဂလန္တိမဟန္တိဣမေဟိတထာနိမင်္ဂလာနိတဲ့ဟောမင်္ဂလာရဲ့အဓိပ္ပာယ်တေချာမှတ်မယ်နော်ဣမေဟိဤတရားတို့ဖြင့်တတ္ထာနိတတ္တဝါတို့သည်မင်္ဂလန္တိမဟန္တိတိုးတက်ကြီးပွားချမ်းသာကြလေကုန်၏ဒါကြောင့်မို့လို့မင်္ဂလန္တိမင်္ဂလာလို့ခေါ်တယ်ဒီတရားတွေနဲ့တတ္တဝါတွေဟာကြီးပွားဖို့ချမ်းသာဖို့เนาะလုံးကြရတယ်ဒါကြောင့်ကြီးပွားခြင်းချမ်းသာခြင်းရဲ့အကြောင်းတရားမို့လို့ဒါတွေကိုမင်္ဂလာလို့ခေါ်တယ်အဲ့ဒါကိုပို့ပြီးတော့ရှင်းအောင်ဒီမင်္ဂလာတုတ်ကိုဖွင့်ဆိုတဲ့အထက်ကရာတွေကစကားဆိုပြီးတော့ဒီတပြေကံစလို့ဤထည့်ရေးထားတယ်ပေါ့နော်မင်္ဂလန္တိအဋ္ဌိကာရဏဟောဋ္ဌိကာရဏသဗ္ဗတံပတိကာရဏမင်္ဂလန္တိမင်္ဂလာဆိုတာတဲ့အဋ္ဌိကာရဏเนาะပြီးစီးခြင်းရဲ့အကြောင်းတရားတဲ့ကောင်းတာတွေပြီးစီးသွားအောင်เนาะအောင်မြင်သွားအောင်ပြီးစီးတယ်ဆိုတဲ့စကားတဲ့အောင်မြင်သွားတယ်ဆိုတဲ့စကားပို့ပြီးတော့နားလည်လွှဲတယ်ဟုတ်လားမပြီးစီးဘဲနဲ့အောင်မြင်လို့ပြောမလားနော်ကိုလိုချင်တာလေးရအောင်ရှာနိုင်တယ်ရသွားတယ်ဒါအောင်မြင်မှုရတယ်ပေါ့နော်စာမွေးဖြည့်လိုက်တဲ့အောင်သွားတယ်စီပွားရေးရှာတယ်ရသွားတယ်ဟုတ်လားအောင်မြင်မှုပြီးစီးမှုအဋ္ဌိကာရဏပြီးစီးခြင်းရဲ့အကြောင်းနဲ့ဟောဋ္ဌိကာရဏကြီးပွားခြင်းရဲ့အကြောင်းနဲ့ကောင်းတာတွေအများကြီးတိုးလာတာကိုကြီးပွားတယ်လို့ပြောတာဟုတ်လားကောင်းတာတွေကိုလိုအပ်ချက်ပြည့်စုံသွားတာကိုပြီးစီးတယ်လို့ပြောတာအဲ့ဒီဟာတွေခဏခဏပြီးစီးပြီးတော့ခဏခဏအများကြီးဖြစ်ဖြစ်လာတာကိုဟောဋ္ဌိကြီးပွားတယ်လို့ပြောတာနောက်ဆုံးဗာနဲ့ချုပ်တာတော့တပ္ပတံပတိကာရဏအလုံးစုံသောပြည့်စုံခြင်းရဲ့အကြောင်းတရားတဲ့ကောင်းတာတွေအကုန်လုံးပြည့်စုံခြင်းရဲ့အကြောင်းတဲ့အဲ့ဒါကိုမင်္ဂလာလို့ခေါ်တာတဲ့အဲ့လို့ဆိုရင်မင်္ဂလာဆိုတဲ့စကားလုံးလေးရဲ့အဓိပ္ပာယ်ကိုနားလည်ပြီနော်ပြည့်စည်ခြင်းကြီးပွားခြင်းအလုံးစုံပြည့်စုံခြင်းရဲ့အကြောင်းတရားတဲ့ gain ဘလောက်ကြီးကျယ်တော့နော်လူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာထိချမ်းသာဒုက္ခမျိုးစုံပြည့်စည်သွားမယ်ကြီးပွားသွားမယ်အလုံးစုံပြည့်စုံသွားမယ်ဒါဘာလို့ခေါ်တော့မင်္ဂလာတရားလို့ခေါ်တာတဲ့ဟုတ်လားအဲ့လိုဆိုလို့ရှိရင်အဲ့ဒီလိုမျိုးကြီးပွားစေတတ်တဲ့နော်ပြီးစီးစေတတ်တဲ့ကြီးပွားစေတတ်တဲ့အလုံးစုံကိုပြည့်စုံသွားစေတတ်တဲ့မင်္ဂလာတရားဘယ်နှပါရှိတော့38ပါဟုတ်လားအဲ့ဒါဒီကနေ့ညပါပြောမှာတော့အတေဝနာစပါလနံဟုတ်လားအတေဝနာစပါလနံလူမိုက်တွေကိုအပေါင်းရဘူးဆိုတဲ့မင်္ဂလာဟုတ်လားကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်လူမိုက်ကိုမပေါင်းနဲ့ပေါ့နော်ဒါဒီနေရာမှာတစ်ချက်စဉ်းစားရရှိတာကလူမိုက်ကိုမပေါင်းရဘူးလို့ပြောပြီးတဲ့နောင်နာကက်နေတဲ့မင်္ဂလာပါတော့ပန္တိတာနေစသေဝနာပြန်ရှိကိုပေါင်းရမယ်လို့ဟောပထမမင်္ဂလာကကန့်ကွက်တာရှောင်ကျင်ခိုင်းတာဒုတိယမင်္ဂလာကတိုက်တွန်းတာလှုပ်ခိုင်းတာမြင်အောင်ကြည့်နော်ဟောပထမမင်္ဂလာကဘာလို့ခိုင်းတာရှောင်ခိုင်းတာရှောင်မမင်္ဂလာဖြစ်မှာဒုတိယမင်္ဂလာလှုပ်ခိုင်းတာလှုပ်မကိုမင်္ဂလာဖြစ်မှာအတော့ဘုန်းဘုန်းတို့မြင်အောင်ကြည့်ကြည့်လိုက်နော်ဒီရှောင်ကျင်မှုနဲ့เนาะဆောင်ရွက်မှုဘယ်ဟာရေးကြီးလဲဆိုရင်ရှောင်ကျင်မှုကပို့ပြီးတော့ရေးကြီးတယ်ပို့ပြီးတော့ရှင်းအောင်ဖုံဖုံပြောမယ်เนาะလောကမှာမလုံတဲ့တာရှိတယ်လုံတဲ့တာရှိတယ်မလုံတဲ့တာကိုမလုံဖို့ကလုံတဲ့တာကိုလုံဖို့တဲ့ပို့ပြီးတော့အရေးကြီးတယ်ပို့ပြီးတော့ရှင်းအောင်ပြောမယ်မကောင်းတာကိုရှောင်ဖို့ကကောင်းတာကိုဆောင်ရွက်ဖို့ထက်ပို့ပြီးတော့အရေးကြီးတယ်ဒါကြောင့်မြတ်စွာဘုရားရဲ့အစုံးမနှစ်ချုပ်ကိုလေလာကြည့်တဲ့အခါမှာဘလို့တွေ့တော့တဘပပတအကရဏမကောင်းတာမှန်သမျှမလုပ်ရဘူးကုသလတုပတံပရာကောင်းတာမှန်သမျှလုပ်ရမယ်သစိတပရိယောတပဏကိုယ်စိတ်ကိုဖြူအောင်ထားဟောအခုလည်းပဲသဘောတဘာဝလေးကအဲ့လိုလေးကပ်ပြီးတော့သွားနေတယ်ဟုတ်လားလူမိုက်ကိုမပေါင်းရဘူးပညာရှိကိုပေါင်းရမယ်နော်တကယ်ကိုဂုံရှိတဲ့အည်သွေးရှိတဲ့မြင့်မြတ်တဲ့အရာတွေကိုစိတ်ထဲကတံပိုးထားပြီးတော့မျက်နှိုးပြီးတော့ပူဇော်မှုဖြူရမယ်ဆိုလိုတာကမျက်နှိုးသိတဲ့အရာကိုမျက်နှိုးတည့်ရမယ်တံပိုးရှိတဲ့အရာကိုတံပိုးထားတည့်ရမယ်တံပိုးရှိတာကိုတံပိုးရှိမှန်း
တိမလည်းပဲတန်ဖိုးကထားမှာပေါ့နော်ပူဇာစားပူဇာနေရာနဲ့ကျတော့အဲ့ဒါကအခြေပြောမယ်ပေါ့ဟုတ်လားဒီမင်္ဂလာ၃ပါးက၃ညနဲ့တောင်မှမနေပြောရမယ့်အနေထားမှာရှိတယ်ဟုတ်လားအဲ့တော့ပထမစဉ်းစားသိချင်တာကရှောင်းရံနဲ့ဆောင်းရံကိုမြတ်စွာဘုရားဘာကိုအရင်ပြောလိုက်တော့ရှောင်းရံကိုအရင်ပြောတာနော်ဟုတ်လားဘာလို့ဆိုမရှောင်းနိုင်ရင် तू ကဆင်းရဲမှာဆောင်းရံကမဆောင်းနိုင်ရင် तू ကမချမ်းသာတာပဲရှိမယ်သဘောပေါက်လားဟုတ်လားရှောင်းရံကမရှောင်းနိုင်ဘူးဆိုရင်ဘာဖြစ်မှာတော့ဆင်းရဲမှာလေ तू ကအဲ့တော့ဆင်းရဲမှာနဲ့မချမ်းသာမှာနဲ့ဘယ်ဟာကပိုပြီးတော့အရေးကြီးတုံးဆိုဆင်းရဲမှာအရေးကြီးတာပေါ့ဆင်းရဲမှာကြီးကပိုပြီးတော့ကြောက်เสียရှိတာပေါ့ဟုတ်တယ်မို့လားအင်းဒါကြောင့်မလို့အတိဝနာစပါလာနာရှည်တန်းတင်ထားတာပေါ့နော်အဲ့လိုဆိုရင်လူမိုက်ကိုမပေါင်းရဘူးလူမိုက်ကိုမပေါင်းရဘူးဆိုတဲ့ဒီမင်္ဂလာတရားကိုဘုံဘုံတို့အစီအစဉ်လေးချပြီးတော့ပြောမယ်နော်ကျန်တဲ့အချိန်လေးမှာအချိန်ကနိုင်ဝတ်တောင်ရှိသွားပြီအတိဝနာစပါလာနာအခုမှစတာရှိသေးတယ်ဟုတ်လားအဲအဲ့တော့အတိဝနာစပါလာနာကိုလူမိုက်ကိုမပေါင်းရဘူးဆိုတာကိုဘုံဘုံတို့နှစ်ပိုင်းခွဲပြီးတော့ပြောမယ်ပေါ့နော်ပထမတစ်ပိုင်းကဘာပြောလဲဆိုတော့လူမိုက်ဆိုတာဘာလဲလူမိုက်ရဲ့အဓိပ္ပာယ်ဟုတ်လားနောက်တစ်ပိုင်းကလူမိုက်ကိုဘာဘူးလို့မပေါင်းနဲ့လို့မြတ်စွာဘုရားရှောင်းခိုင်းတာလေအဲ့ဒါလိုလေးဘုန်းဘုန်းတို့အကျိုးသိအကြောင်းသိလေးပြောရင်ပို့ပြီးတော့ရှင်းမယ်ပို့ပြီးတော့လည်းမှတ်မိလွယ်မယ်ပေါ့နော်နံပါတ်1လူမိုက်ဆိုတာဘာလဲလူမိုက်ရဲ့အဓိပ္ပာယ်လူမိုက်ဆိုတာဘယ်လိုလူကိုပြောတာတော့နံပါတ်2လူမိုက်ကိုဘာကြောင့်ရှောင်းခိုင်းတာတော့ဒါပါပဲဟုတ်လားအဲ့ဒါလို့ရှင်လူမိုက်ဆိုတာဘာလဲတဲ့လူမိုက်ရဲ့အဓိပ္ပာယ်လူမိုက်ဆိုတာလည်းဂျိုးပေါက်နေတာမဟုတ်ဘူးလေ။ဒါပေမဲ့လူမိုက်လို့တည်ချောင်းအမှတ်လက္ခဏာရှိတယ်။လက္ခဏာဆိုတဲ့စကားလုံးလေးကြားဖို့မယ်။နမိတ်ဆိုတဲ့စကားလုံးလေးကြားဖို့မယ်။လက္ခဏာဆိုတာဓာတ်လို့တည်ချောင်းအမှတ်အသား။နမိတ်ဆိုတာလည်းအဲ့ဒါနဲ့သိပ်ပြီးတော့အတိအပယ်မထူပါဘူး။သူကအမှတ်အသားတစ်ခုဓာတ်လို့တည်ချောင်းဆိုကြပါစို့။အဲအမေလာတယ်ဆိုလို့ရှိရင်အမေရဲ့ပုံကိုမြင်လိုက်တာနဲ့ဖုံဖုံတို့ကသိတယ်လေ။ဟုတ်လား။သေးသေးကုန်းကုန်းဖြူဖြူ။ဒါသူ့ရဲ့အမေလို့သိနိုင်ချောင်းအမှတ်အသားတစ်ခုပေါ့။ဟုတ်လားဥရကလာတယ်ဆိုဥရကပုံကိုဖုံဖုံတော့မှတ်ထားပြီးသားမြင်လိုက်တာနဲ့ဒါဥရကလို့တည်တယ်ဥရကလို့တည်ချောင်းအမှတ်အသားပေါ့ဟုတ်လားအခုလည်းမြတ်စွာဘုရားအဲ့လိုဟောတယ်နော်ဗလာပဏိတာသုတ်ဆိုပြီးတော့ဘုံတို့ဥပရိပဏာတပါဠိတော်မှာအလွန်ထင်ရှားတဲ့ငရေခန်းတွေအကြောင်းကိုပြောထားတဲ့သုတ်တန်ကြီးတစ်ခုရှိတယ်အဲ့ဒီမှာဘယ်ကနေစပြောလဲဆိုလူမိုက်ကနေစပြောတယ်နော်ဒီနိမာနိဘိခွေဘာလတ္တဘာလလက္ခဏာနိဘာလနိမိတ်တာနိဘာလပဒါနာနိဘုံကဒီစကားလုံးလေးတွေကိုကြိုက်တယ်အတိဘယ်ကဘာပြောလဲဆိုယဟန်တို့တဲ့လူမိုက်ရဲ့လက္ခဏာလူမိုက်ရဲ့အမှတ်အသားလူမိုက်ရဲ့လုပ်ငန်းစဉ်ဟာ၃မျိုးရှိတယ်လူမိုက်အကြောင်းပြောတာပေါ့နော်လူမိုက်ရဲ့လက္ခဏာဟုတ်လားလူမိုက်ရဲ့အမှတ်အသားနော်လူမိုက်ရဲ့လုပ်ငန်းစဉ်လူမိုက်ကဘာတွေလုပ်တုံးပေါ့ဒါကိုကြည့်ပြီးတော့လူမိုက်လို့ဘယ်လိုလုပ်သိနိုင်မှာတော့လူမိုက်ကိုဒါလူမိုက်လို့သိနိုင်ကြောင်းလက္ခဏာအမှတ်အသားပေါ့နော်အဲဒါလူမိုက်ကိုအဲ့လိုအဓိပ္ပာယ်ဖွင့်တယ်အဲ့တော့လူမိုက်လို့သိနိုင်တဲ့လက္ခဏာလူမိုက်ရဲ့အမှားသားလူမိုက်ရဲ့လုပ်ငန်းစဉ်ဟာဘယ်လောက်ရှိအောင်ဆိုတော့၃မျိုးရှိတယ်တဲ့ဒီနေ့မှနေ့အဲ့ဒီ၃မျိုးကိုကြည့်ပြီးတော့လူမိုက်လို့သိနိုင်တယ်ပေါ့အဲ့ဒီ၃မျိုးကလူမိုက်လက္ခဏာလူမိုက်အမှားသားလူမိုက်ရဲ့လုပ်ငန်းစဉ်ပဲတဲ့ဘာ၃မျိုးတုံး၃မျိုးอ่ะနော်ဒုစိန်တိတစိန်တိစာဟုတ်ဒီဒုဗ္ဗတိတဗာတိဒုက္ခကမ္မကာရီလူမိုက်ဟာတွေးပြီဆိုရင်မကောင်းတာတွေပဲတွေးရတဲ့ကိုယ်ထိခိုက်စေမဲ့သူများကိုထိခိုက်စေမဲ့ဆင်းရဲစေမဲ့မကောင်းတာတွေပဲတွေးရတဲ့ဒုစိန်တိတစိန်တိ။နောက်ဒုဗ္ဗတိတဘာတိတဲ့။ပြောပြီးဟေးဆိုရင်လည်းမကောင်းတာပဲပြောတယ်အကျိုးမရှိတာပဲပြောတယ်ဆင်းရဲကြောင်းပဲပြောတယ်။အကျိုးမဲ့တာတွေပဲသူ့နှုတ်ကထွက်တယ်။ဟုတ်လား။လုတ်ပြီးဟေးဆိုရင်ဟောတဲ့။ဟောဒုက္ခတကမ္မကာရီကိုယ်ကိုထိခိုက်စေမဲ့သူများကိုထိခိုက်စေမဲ့ဆင်းရဲစေမဲ့မကောင်းတဲ့အလုပ်ကိုပဲလုပ်တယ်တဲ့။သုံးချက်နော်။တွေးပြီးဆိုရင်မကောင်းတာပဲတွေးတယ်ပြောပြီးဆိုရင်မကောင်းတာပဲပြောတယ်လုတ်ပြီးဆိုရင်မကောင်းတာပဲလုပ်တယ်တဲ့။အဲ့ဒါလူမိုက်ရဲ့လက္ခဏာလူမိုက်ရဲ့အမှတ်အသားဒါလူမိုက်ရဲ့လုပ်ငန်းစဉ်ပဲတဲ့အဲ့ဒါကိုကြည့်ပြီးတော့ဘုန်းဘုန်းတို့ဟာဒီလိုဟာလူမိုက်လို့သိနိုင်နေတဲ့ဒါကမြတ်စွာဘုရားကိုတော်တိုင်လူမိုက်ရဲ့သဘောသဘာဝလေးကိုပြောတာနောက်ဒီကျမ်းစာတွေထဲမှာမြတ်စွာဘုရားအလိုတော်ကြလူမိုက်ရဲ့အဓိပ္ပာယ်လေးတွေကိုဖွင့်ထားလဲရှိတယ်အဲ့ဒါလေးတွေကလည်းပဲအလွန်ပြောစရာကောင်းတယ်ဘာပြောတော့ဒွေအထေလူနန္တီတိပါလာဒွေအထေအထဆိုတာအကျိုးစီးပွားဒွေဆိုတာနှစ်မျိုးလူနန္တီဆိုတာဖြတ်တောက်ပြစ်လိုက်တာဖြက်စီးပြစ်လိုက်တာအကျိုးစီးပွားနှစ်မျိုးကိုဖြက်စီးတဲ့လို့ဖြတ်တောက်တဲ့လို့လူမိုက်လို့ခေါ်တာတဲ့ဘာလဆိုတဲ့စကားလုံးလေးကိုသူတို့ဒါတရားနီးအရာကြံထားတာပေါ့နော်ဘာလဆိုတဲ့စကားလုံးလေးကိုဒွေအထေလူနန္တီတီဘာလနော်အကျိုးစီးပွားနှစ်မျိုးကိုဖြတ်တောက်ဖြက်စီးတဲ့လို့လူမိုက်တဲ့အဲ့တော့အကျိုးစီးပွားနှစ်မျိုးကဘာတုံးဆိုတော့ပစ္စုပန်အကျိုးစီးပွားနဲ့တန်တရာအကျိုးစီးပွား
ကိုမီလေဟုတ်လားအခုလည်းပဲမချမ်းသာအောင်မကြည်ပွားအောင်ဟုတ်လားနောင်လည်းပဲမချမ်းသာအောင်မကြည်ပွားအောင်ချမ်းသာခြင်းကြည်ပွားခြင်းရဲ့အကြောင်းတရားတွေကိုလူမိုက်ကမလုပ်တတ်တော့ဖြက်စီးတတ်တယ်ဖြတ်တော့တတ်တယ်ကိုကိုကိုတော့ဟုတ်လားကိုကိုကိုအခုလည်းပဲဆင်းရအောင်လုပ်တာနောင်လည်းဆင်းရအောင်လုပ်တာဒါလူမိုက်ပဲနော်နောက်ထပ်သူပါပြောတော့ဒွေအနတ်ထီလန်တီတိပါလာဟောအကျိုးမဲ့နှစ်မျိုးကိုနော်ယူဆောင်တက်လို့လည်းပဲလူမိုက်လို့ခေါ်တယ်တဲ့အကျိုးမဲ့နှစ်မျိုးကဘာတော့ဆိုအခုလည်းပဲအကျိုးမဲ့တယ်နောင်လည်းပဲအကျိုးမဲ့ပြစ္ဆုတ်ပန်တန်တရားနှစ်ဖြာအကျိုးမဲ့ပေါ့နော်အကျိုးရှိတာလည်းပါလဲအခုလည်းပဲအကျိုးရှိတယ်နောင်လည်းပဲအကျိုးရှိတယ်အဲ့တော့အနှစ်ချုပ်ပြောရရင်အကျိုးရှိတာကိုဖြတ်တောက်ပြီးတော့အကျိုးမဲ့တာကိုယူဆောင်လာတတ်တဲ့လူကိုလူမိုက်လို့ခေါ်တာတဲ့အဲ့တော့ကိုယ့်ရဲ့ကာယကံဝစီကံမနောကကိုပြန်စစ်ဆေးပေါ့နော်နော်ငါတွေးတာတွေငါပြောတာတွေငါလုပ်တာတွေကနော်အကျိုးရှိတာတွေကိုဖြတ်တောက်မိနေသလားအကျိုးမဲ့တာတွေကိုသေဆောင်းလာနေသလားအဲ့ဒါဆိုရင်တော့ကိုကဘယ်ထဲဝင်သွားမှာတော့လူမိုက်စင်းထဲဝင်မှာနော်စဉ်းစားတရားတစ်ခုရှိတယ်လူမိုက်လူမိုက်လို့ပြောလိုက်ရင်လူတိုင်းကငါတော့မပါဘူးလို့ထင်တာလူမိုက်ဆိုတာအရန်ကိုဆိုးသွမ်းပြီးတော့နော်တောင်းကျမ်းနေတဲ့နော်အချုပ်တို့ထောင်းတို့တီကိုပို့ရမယ်လူမျိုးလောက်ကိုပဲလူမိုက်လို့ထင်နေကြတာလူမိုက်လို့ပြောရင်ကိုတော့မပါဘူးပဲအဲ့လိုထင်ကြတာမဟုတ်လားအခုဒီအမြင်နဲ့မြတ်စွာဘုရားရဲ့ဒေသနာနဲ့ညှိလိုက်မယ်ဆိုရင်ဘုံဘုံတို့တွေရောလူမိုက်ရဲ့နယ်ပယ်အဝန်းဝိုင်းကလွတ်သလားဘယ်လွတ်မလို့ဟုတ်လားတခါတလေဒုစိန်တိတာစိန်ဒီမကောင်းတာလေးတွေကြံတာမရှိဘူးလားရှိတာပေါ့မကောင်းတာပြောတာမရှိဘူးလားဒုဗ္ဗာတိတာပါတိဒုက္ကဋကမ္မကာရီမဟုတ်တာလေးတွေလုံမိတာလေးလည်းရှိသေးတာပဲအဲ့တော့အဲ့ဒီအခိုက်အတန့်မှာဘုံဘုံတို့တွေကဘာဖြစ်နေတော့လူမိုက်ဖြစ်နေအကျိုးမဲ့တွေကိုတဲဆောင်းလာတယ်အကျိုးရှိတွေကိုဖျက်တော့အဲ့တော့ဘုံဘုံတို့ဘဝကပါလေဆိုတော့မိုက်တခါလင်းတက်လဲနေတော့နေတော့နော်အဲလူနဲ့အမိုက်ဓာတ်ကိုခွဲပြီးတော့မြင်ဖို့လိုရယ်နော်လူကအလကားမိုက်သွားတာမဟုတ်အမိုက်ဓာတ်နဲ့ပေါင်းလိုက်လို့လူကမိုက်သွားတာမဟုတ်တဲ့အကြံမဟုတ်တဲ့အပြောင်းမဟုတ်တဲ့အလုတ်တွေနဲ့ရောသွားတဲ့အချိန်မှာအဲ့ဒီလူကဘာဖြစ်သွားတာတော့လူမိုက်ဖြစ်သွားတာနော်ဟုတ်တဲ့အကြံဟုတ်တဲ့အပြောင်းနော်ဟုတ်တဲ့အလုတ်နဲ့ပေါင်းမိသွားပြီဆိုရင်အဲ့ဒီလူကဖြစ်သွားမှာပညာရှိဖြစ်သွားမှာပေါ့ဟုတ်လားအတော်ပုထုဇဉ်တဘာဝနော်အမြဲတမ်းကြီးလဲမိုက်မနေတယ်လို့အမြဲတမ်းကြီးလဲပဲကောင်းနေမှာမဟုတ်ဘူးနော်အဲ့တော့စဉ်းစားတရားရှိတာကကောင်းတဲ့အချိန်တွေများဖို့မကောင်းတဲ့အချိန်တွေနည်းဖို့စူးစမ်းဖို့မလိုဘူးလားအင်းဒါလူမိုက်ရဲ့သဘောဒါဘုံဘုံပြန်ပြီးတော့ထပ်ပြီးတော့မပြောတော့ဘူးနော်ဦးစားပေးပြောချင်တာကဘာကြောင့်လူမိုက်ကိုရှောင်ကျင်ဖို့မြတ်စွာဘုရားကဆုံးမရတာလူမိုက်ကိုရှောင်ရင်ဘလို့အကျိုးကျေးဇူးတွေရမှာတော့လူမိုက်ကိုဘာကြောင့်ရှောင်ခိုင်းတာတော့အဲ့ဒါကိုဦးစားပေးပြီးတော့ပြောချင်တာဒါမဲ့လူမိုက်ရဲ့သဘောလေးကိုလည်းပဲအခြေခံကြကြနားလေသိင့်လို့ဒါကိုပြောပြတာနော်လူမိုက်ဆိုတာမကောင်းတာတွေးတယ်မကောင်းတာပြောတယ်မကောင်းတာလုပ်တယ်နော်အကျိုးရှိတာတွေနှစ်မျိုးကိုဖြတ်တော့ပြစ်တယ်အကျိုးမဲ့တာတွေနှစ်မျိုးကိုယူဆောင်လာတယ်နှစ်မျိုးဆိုတာအခုနဲ့နောက်သဘောပေါက်တယ်နော်အဲ့လိုဆိုလို့ရှိရင်ဒုတိယပိုင်းဆက်သွားမယ်နော်ဘာကြောင့်လူမိုက်ကိုရှောင်ခိုင်းတာတော့အလွယ်ဆုံးအဖြေပေးရရင်တော့လူမိုက်ဓာတ်တွေကူးမှဆိုလို့အားရတော့လူမိုက်ဓာတ်တွေကူးမှဆိုလို့နော်ဓာတ်ဆိုတာကူးတဲ့သဘောရှိတယ်ဟုတ်လားဓာတ်ဆိုတာဗာလဲကူးတဲ့သဘောရှိတယ်ဓာတ်ဆိုတာကူးဆက်တဲ့အပြင်ကိုနောက်ထပ်ဓာတ်ဆိုတာတူရာစုတဲ့သဘောလည်းရှိတယ်ဒါလေးတွေကိုဖုံဖုံတို့စဉ်းစားမိဖို့လိုတယ်ဟိုမြတ်စွာဘုရားဟောထားတဲ့ဒေသနာလေးတစ်ခုရှိတယ်ဟောယဟန်တော်တွေကိုတခါမြတ်စွာဘုရားစစ်သားတို့ကြည်စမ်းတဲ့ဓာတ်ဆိုတာတူရာစုကြတာကောင်းတဲ့လူတွေကကောင်းတဲ့လူချင်းချင်းစုတာဆိုးတဲ့လူကလည်းဆိုးတဲ့လူချင်းချင်းစုတာဒါအသူ့ရဲ့အတွင်းတက်ကလေးတွေကတူနေလို့ရောမိနေတာပေါင်းမိနေတာတာရိပုတ္တရာကိုကြည့်တဲ့သူ့ရဲ့နောက်လိုက်ယဟန်နေအကုန်လုံးဟာညံကြီးတဲ့ပုံကိုယ်ကြီးကြီးပဲတဲ့အရှင်မမောက္ကလံကိုကြည့်တဲ့သူ့နောက်လိုက်သူ့တပည့်တွေသူ့အချံတွေအကုန်လုံးဟာတကိုးကြီးတဲ့ပုံကိုယ်ကြီးပဲတဲ့ကတ္တမကိုကြည့်တဲ့သူ့ရဲ့တပည့်သူ့ရဲ့အချံရင်တွေအကုန်လုံးဟာအလိုနေကြတဲ့ပုံကိုယ်ကြီးပဲဒူတင်ဆောင်ကြတဲ့ပုံကိုယ်ကြီးပဲတဲ့ပြီးတော့ဘုစုပြောသေးတော့ရှင်ဒေဝရတ်ဟုတ်လားဒေဝရတ်ကိုကြည့်တဲ့သူ့နောက်လိုက်တွေအကုန်လုံးဟာအလိုဆိုးရှိကြတဲ့လူတွေကြီးပဲတဲ့ကဲအလိုဆိုးတဲ့ဟုတ်လားကိုမရတဲ့နာကိုရတဲ့နယ်လို့ထင်နေတာပေါ့နော်အဲ့တော့လူမိုက်ရဲ့သဘောကိုဖုံဖုံတို့ပြောပြီးတော့ဒါလူမိုက်ကိုဘာကြောင့်ရှောင်ခိုင်းတာလဲဆိုတာကိုဆက်ပြောနေတာနော်ဘာကြောင့်ရှောင်ခိုင်းတာတော့ဓာတ်ကူးမှဆိုလို့ဓာတ်ဆိုတာတူရာတွေစုကြတာကူးဆက်တတ်တဲ့သဘောရှိတယ်ဟုတ်လားအဲ့ဒါမလို့မြတ်စွာဘုရားဒီလူမိုက်ကိုမပေါင်းသင်းဖို့အတွက်နော်ကိုယ့်ရဲ့ဓာတ်တွေညံ့တဲ့ဓာတ်တွေနဲ့မနီးဆက်ဖို့အတွက်ဟုတ်လားကိုယ့်ရဲ့ဓာတ်တွေယုံညံ့မသွားဘူးအတွက်နော်ညံ့တဲ့ဓာတ်တွေ ਨੇ မပေါင်းနဲ့ဆိုတဲ့အတိတ်ပဲဒါလေးလေးနဲ့ပြောကြည့်တာပေါ့အဲ့ဒါကိုမြတ်စွာဘုရားက
เนาะส่งมาในเนี่ยมาเนาะชีอองโหฎတော်ฤโหปะပြီးတော့ส่งมาတာฤရှိတယ်ဟိုလူမပြောနဲ့ဗောတလိษံနေတောင်ဓာကူးကြတာฤရှိတယ်ဟုတ်လားလူကတော့ပိုးပြီးတော့အတုမြင်အတက်တင်လွယ်တဲ့သဘောတော့ပိုးရှိတာဗောလေအဲဟိုဘုံတို့ฎတော်တခုရှိတယ်ဂိရိတ္တฎတဲ့အဲ့ဒီဂိရိတ္တฎမှာဟိုဘယင်မင်းမြတ်ရဲ့မင်္ဂလာမြင်းကခြေခွင်သွားတယ်ငကိုတုံးကအကောင်းသားနော်ခြေခွင်သွားတယ်ဘာလို့ခွင်သွားမှလည်းမသိဘူးအဲ့ဒါနဲ့ဘုရားလုံးကအဲ့ဒီတုန်းကပညာရှိအမတ်ဖြစ်တယ်အဲ့ဒါမတ်ကြီးကိုမေးတဲ့အခါကျတော့မတ်ကြီးကစုံသန်းတာပေါ့အဲ့ကျတော့မှသိရတယ်ငကိုတုံးကမြင်းတိန်တယောက်ကနော်အခြေအနေရပြောင်းသွားတဲ့အတွက်ကြောင့်မြင်းတိန်အစ်စ်ရောက်လာတာတိတ်မကြသေးဘူးအဲ့ဒီမြင်းတိန်ကိုကြည့်လိုက်တဲ့အခါကျတော့အဲ့ဒီမြင်းတိန်ကခြေတော့ကခွင်းနေတယ်အဲ့ဒါမင်္ဂလာမြင်းကိုခေါ်သွားတိုင်းအစာကျွေးတိုင်းနော်သူကရှိရနေဆွဲဆွဲသွားတော့မြင်းကသူ့ကိုသင်းနေတယ်ထင်းနေတာနဲ့တူပါရဲ့မြင်းကလည်းအဲ့ဒါကြာတော့ခြေခွင်သွားရောအဲ့ဒါနဲ့ဘုရားအလောင်းကနော်ဖြောင်ဖြောင်ရောင်ရောင်တန်တန်မတ်မတ်သွားတဲ့ပုံမှန်လူတယောက်ကိုမြင်းနှိမ်ပြန်ပြီးတော့ခန့်လိုက်တယ်အမကြဘူးမင်္ဂလာမြင်းရဲ့ခြေဟာပြန်ပြီးတော့တဲ့သွားတယ်ဘလို့စိတ်ဝင်စားတယ်အကောင်းတော့ဟုတ်လားဒါမျိုးဆိုဘုရားဟောပြထားတဲ့ဇတ်တော်တပုတ်ပေါ့နော်နောက်ဘုန်းဘုန်းတို့မဟီလာမုခဇတ်ဆိုတာလည်းရှိသေးတယ်အဲ့ဒီမှာတော့သူကဆင်ကြီးကရိုင်းသွားတာအလွန်လိမ်မာတဲ့မင်းရဲ့ဆင်ဟာမကြခင်ချိန်တွင်းမှာပဲသူကရိုင်းသွားတယ်ဘလောက်ထိရိုင်းသွားတော့ဆိုရင်လာတဲ့လူကိုနှာမောင်းနဲ့ဆွဲကြည့်ပြီးတော့ကင်ပေါက်တစ်ခါလေးချီအောင်နဲ့နင်းတက်ပြစ်တာဟာနားမလည်နိုင်ကြဘူးနော်အလွန်ရင်ကြီးလိမ်မာတဲ့စင်ဘာလို့ဒီလိုဖြစ်တုံးဆိုအဲ့တော့လည်းဘုရားလုံးကပညာရှိအမတ်ဖြစ်တဲ့အခါဒီအမှုကိုသူစုံစမ်းမယ်ဆိုပြီးတော့နော်အဲ့ဒီစင်တင်းကုန်းနာမှာညအချိန်မတော်သူစုံစမ်းတဲ့အခါမှာလူစိုးတွေတခိုးတွေကအဲ့ဒီနားလာလာပြီးတော့တိုင်မြင်ညဒီနေ့ဘဲကိုသွားပြီးတော့တတ်မယ်နော်ဘဇုပစ္စည်းကိုသွားယူမယ်အလွန်ကြမ်းတမ်းတဲ့စကားတွေနဲ့တောက်ကြစားကြတိုင်ပင်ကြတာအဲ့အဲ့ဒါကြောင့်အဲ့ဒီဆင်ကြီးကရိုင်းသွားတာအဲ့ဒါနဲ့ဘုရားလောင်းကအဲ့ဒီလူတွေကအကုန်လုံးနောက်ပိုင်းမှာအဆောင်အချက်တွေထူထပ်သွားချပြီးတော့နော်အဲ့ဒီလူတွေမလာနိုင်အောင်လုပ်တဲ့အပြင်နောက်ထပ်သူဘာလုပ်လိုက်လဲဆိုတော့နော်စိတ်ကောင်းနှလုံးကောင်းရှိတဲ့နော်တကယ်သူတော်ကောင်းပုံကိုယ်တွေကိုနော်ပင့်ဖိတ်ပြီးတော့အဲ့ဒီနားမှာအမြဲတမ်းဆွေးနွေးခိုင်းဟုတ်လားအဲ့ဒီအတန်ကိုကြားပါများတော့လည်းပဲအဲ့ဒီဆင်ကြီးကပြန်ပြီးတော့မဖြစ်တော့ဆိုရင်ကြီးသွားတယ်တဲ့ဟုတ်လားဒါတိဆန်တွေရဲ့တဘာဝကိုပြောပြတာနော်ဟိုလူမိုက်ကိုပေါင်းလို့ရှိရင်လူမိုက်တက်ဖြစ်သွားတတ်တယ်ဆိုတာလေးနဲ့ပတ်သက်ပြီးတော့နော်လူမပြောနဲ့ဘုံဘုံတို့တချို့ဒီစာလေးရနေတာရှိမယ်နော်ဂွေးတော်မြင့်ရှက်စိုက်ရောဖဲ့၍တည့်ရပင်မင်းတီးကြိုကင်းဤတဲ့နော်အလွန်ချိုမြိန်တဲ့တည့်ရပင်တော်မှာဂွေးတော်ပင်နေနော်တမပင်နေနဲ့ရောပြီးတော့စိုက်လိုက်တဲ့အခါမှာဘာဖြစ်သွားအောင်ဆိုခါသွားတယ်ဒါလည်းပဲဇက်တော်တွေကလာတဲ့ဇာတ်ကားတစ်ခုပေါ့နော်တခါတော့ရှင်မင်းကြီးကသူကဟိုအလွန်ကောင်းတဲ့မျိုးတစ်မျိုးကိုသူကဟိမွန်တာကနေပြီးတော့ရလာတဲ့အသီးတစ်လုံးကမျောပါလာတာမြေချောင်းလျှောက်အဲ့ဒါကိုစကြည့်အောင်အလွန်ကိုချိုးတဲ့အခါဒီတဲ့ပင်ကိုစိုက်ထားဒီတဲ့ဆေးကိုစိုက်တဲ့အခါတော့အပင်ကြီးဖြစ်တယ်တီးတယ်တကယ်ကိုကောင်းတယ်အဲ့ဒါဒီမှာလူလောကမှာဒီလူအများအနေများတဲ့နေရာတွေမှာမရှိဘူးပေါ့အဲ့ဒါသူကတရားကိုကြွားလဲကြွားကျင်တယ်ဒါမဲ့သူများဒီမျိုးပြန်သွားမှာလဲသူကကြောက်တယ်ဝင်တူတယ်ပေါ့နော်အဲ့ဒါနဲ့ဘယင်တွေကိုသူကပြည်တော်ချင်းချင်းလက်ဆောင်အနေနဲ့ဒီတရားသီးကိုပေးတယ်အလွန်ကောင်းတယ်အံ့ဩတော့အတော့အာဒီလောက်ကောင်းတဲ့အသီးမရှိဘူးဆိုပြီးတော့ဒီအစိကိုစိုက်တယ်စိုက်ရင်ဘယ်တော့မှအပင်ကမပေါက်ဘာလို့မပေါက်တာတော့အဲ့ဒီတရားစီလေးတဲ့ကိုအလွန်သေးတဲ့အစိအက်ကလေးနဲ့တရားစီကိုအပင်မပေါက်နိုင်အတွင်းလေးကိုလှမ်းဖြက်စီးတာသူကအစိနဲ့ဖြက်စီးထားတာအပေါ်ကအသားကတော့အန်ရရမရှိဘူးပေါ့နော်အဲ့တော့လည်းဒါတို့တက်တဲ့သဘောလို့ပြောရမှာဟုတ်လားအဲ့တော့ဘလို့မှစိုက်မရတဲ့ခါကျတော့နောက်ကြတော့ဘယင်တစ်ပါးကဒီဘယင်ဒီလိုညစ်ပတ်တယ်ဆိုတော့သိတယ်သိတဲ့ခါကျတော့ဒီဟာကိုဖျက်ဆီးမယ်ဆိုပြီးတော့အလွန်ကြွန့်ကျင်လိမ်မာတဲ့ပညာတက်တဲ့ယောက်ကိုအဲ့ဒီရှင်ဘယင်ရဲ့အတွင်းရေးတွေဒီဝင်ပြီးတော့ရောက်အောင်သူကထောက်လန်းရေးသဘောမျိုးပေါ့နော်လှတ်တယ်နောက်ကြတော့အဲ့ဒီပညာရှိကဒီဥယင်ကိုနော်ကြီးမှုပြီးတော့ဟောလုပ်တဲ့ဥယင်မှုကိုသူလဲပြစ်လိုက်တယ်လဲပြစ်ပြီးတော့ဘာလုပ်လဲဆိုတော့အဲ့ဒီတဲ့ပင်ကိုတော့ဘာမှမလုပ်ဘူးဒါမှမဟုတ်အဲ့ဒီတရက်ပင်နဲ့မလှမ်းမကန်လေးတွေမှာဂွေတော်ပင်စိုက်တယ်တမာပင်စိုက်တယ်ခါးတဲ့အပင်တွေစိုက်တယ်အဲ့တော့အပင်ကအပြင်ဘက်မှာတော့မြေကြီးပေါ်မှာတော့တင်းနေရစီပေါ့ဒါပေမဲ့အမြင့်ချင်းကဘာဖြစ်နေလဲဆိုတော့ရှက်နေတယ်အဲ့ဒါကြာတဲ့အခါကျတော့အဲ့ဒီတရက်သီးကမကောင်းတော့ပျက်စီးသွားတယ်အဲ့ဒါကိုနော်မကားတွေကလင်္ကာမှာရေးတာပေါ့နော်ဂွေတော်မြေရှက်စိုက်ရောဖဲ့ရတရက်ပင်ပင်တီးကြိုကင်းရေနော်မကောင်းတာနဲ့ပေါင်းလို့ရှင်မကောင်းတယ်ဆိုတဲ့သဘောလေးတွေကိုပြောပြတာဟုတ်လားအဲ့တော့ဒီနေရာမှာဖုံဖုံတို့ဒီလူမိုက်ကိုပေါင်းလို့လူမိုက်ကိုပေါင်းလို့အကျိုးမဲ့တာတွေလူမိုက်ကိုမပေါင်းတဲ့နာတွေဒါနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်
အလွန်ပြုံးစရာကောင်းတဲ့ဇတ်တော်တစ်ပုဒ်ရှိတယ်။အဲ့ဒီဇတ်တော်ကအလွန်လည်းပဲလူတိများတယ်ဒါပေမဲ့လူတိများတာကသူကဇက်လန်းသဘောအကြောင်းအရာလောက်ပဲအတိများတာတကယ်အဲ့ဒီဇက်လန်းထဲမှာပြောထားတဲ့အနှစ်သာရကိုကြာတော့လူတွေရဲ့ခေါင်းထဲကိုတိတ်ပြီးတော့မရောက်ဘူးလို့ဆိုရင်တယ်ပေါ့နော်အဲ့ဒီဇက်တော်ကဘာတုံးဆိုတော့ဘုံဘုံတို့အဲတတ္တိကုံမဇက်ဆိုပြီးတော့ဘုံဘုံတို့ငယ်ငယ်တုန်းကနော်မူလာတန်းဘယ်တန်းလဲလဲတော့မမှတ်မိဘူးကြီးညီနောင်ဆိုပြီးတော့သင်ရတာရှိရဲ့လေနော်ကြေးသားလေးကျက်တူရွေးလေးနှစ်ကောင်အကြောင်းကြားဘူးတယ်မဟုတ်လားမှတ်မိတယ်မဟုတ်လားဟုတ်လားအဲ့ဒါကျက်တူရည်လေးတွေကလက်ပံတော်မှာလက်ပံပင်ကျက်တူရည်ဆိုတာလက်ပံပင်တွေမှာနေတယ်လေသူကလက်ပံသားပွားတဲ့ခါကျတော့အဲ့ဒါကိုသူကဖောက်နှုတ်သီးနဲ့ဖောက်ပြီးတော့အတိုက်ကလေးဆောက်ကြတာပေါ့နော်အဲ့ဒီလက်ပံတော်မှာကျက်တူရည်အုပ်ကြီးအကြီးရှိတယ်အဲ့ဒါအောက်မှာလည်းပဲလေးအောက်မှာလည်းပဲတခိုးတွေစုပြီးတော့နေကြတယ်နော်ကြမ်းထန်းတဲ့ရွာတရွာရှိတယ်ဟိုးအထက်မှာလည်းပဲလေးအထက်မှာလည်းပဲနော်ရသေးတွေအများကြီးစုပြီးတော့တရားကျင့်နေကြတဲ့နေရာလည်းချမ်းချမ်းသာသာအေးအေးချမ်းချမ်းရှိတယ်အဲ့တော့လေးဘွေတိုက်တယ်တဲ့ရဲ့မှာလေးဘွေဆိုတော့သူဟိုရောက်ဒီရောက်ပဲเนาะအဲ့ဒါတိုက်တော့အဲ့ဒီကျက်တူရေးပေါက်ဆာလေးတွေဟာတိုက်ထဲကနေလွင့်ကြပြီးတော့အဲ့ဒါတကောင်ကတခိုးတွေနေတဲ့နေရာရွာကိုသွားကြတယ်လေးဘွေနဲ့ဘယ်ကြားကြအောင်ဆိုလက်နှစ်တည်ကြလဲသွားကြလို့သူ့ကိုတတိကုံမလို့နာမည်ပေးတယ်တခိုးတွေကအဲ့ဒါမွေးထားတာချစ်လို့ဟုတ်လားတကောင်ကတော့ဘယ်ရောက်တော့ဆိုရသေးတွေရဲ့အကြောင်းတွေကပတ်မိနေကြလဲကြာသွားပတ်မိနေကြလဲကြာတော့သူ့ကိုပုပ္ပကလို့နာမည်ပေးလိုက်တယ်ဟုတ်လားအဲ့ဒီပုပ္ပကဖះလောင်းဟုတ်လားအဆင်ပြေလားဟေ့ Facebook ကအင်းအဲ့ကြတော့ဘုန်းဘုန်းတို့ကြီးလာတဲ့အခါကျတော့သူတို့ရဲ့ဒီနေထိုင်ရတဲ့ပတ်ဝန်းကျင်မတူတဲ့အခါကျတော့သူတို့ရဲ့အမြင်တွေကလုံးဝကိုကိုပြချနာသွားတယ်အဲ့တော့ဒီနေ့မှာအိုက်ပင်ဆာလာမင်းကြီးကတော့တော်ဝစားထွက်ရင်းနဲ့သူနဲ့ယထာဒိန်းနဲ့နှစ်ယောက်ပဲတခါတည်းအဖော်လေးနဲ့ကွဲပြီးတော့ခကြီးလွန်ပြီးတော့မျက်စိလေအဲ့ဒါဘယ်ရောက်သွားဆိုတော့6တခုတည်းရောက်သွားတဲ့အခါမှာအဲ့မှာရေချိုးပြီးတော့တပင်းတပင်းအောက်မှာအိတ်တယ်အဲ့ဒါတခိုးတွေယွာနာမှာအဲ့ဒါတခိုးတွေကတိတယ်ဒါအရှင်ဘယင်ဆိုတာတိတဲ့ခါတော့ဘယင်ဆိုတာမတုထီရဲဘူးအန်ရရှိတယ်သူ့နောက်မှာအတိုင်းဝိုင်းအကြီးရှိတာအိုးအဲ့ဒါနဲ့တခိုးတွေကရှောင်နေကြတာရှောင်နေတော့အဲ့ဒီယွာထဲမှာအဲ့ဒီကျက်တူရည်လေးနဲ့အဆောင်နဲ့နှစ်ယောက်ပဲရှိနှစ်ကောင်ဟိုကျက်တူရည်တစ်ကောင်နဲ့လူတစ်ယောက်ပဲရှိအဲ့ဒါဘယင်ကြီးကအိတ်ပြောပြီးတော့နိုးလာတဲ့ခါကျတော့အိတ်ချင်မှုံဝါလေးဖြစ်နေမှာကျက်တူရည်ကစကားပြောတာအဲ့ဒါ तू အစားကျက်တူရည်မှတော့မသိဘူးဘာပြောတော့ဆိုတော့ဟေးပြစ်စားလာမင်းကြီးအိတ်နေတယ်အပီတော့တက်ပြီးတော့သူ့ရဲ့လက်ဝတ်လက်စားတွေသွားယူကြည့်ပြီးရင်အလောင်းကိုသိရွက်တွေထဲထိုးထားလိုက်လို့ပြောဟာအဲ့ဒါသူကြောက်သွားတာပေါ့နော်အဲ့ဒါနဲ့ယထာရင်းကိုမြန်မြန်နှိုးပြီးတော့တို့ဒီနာအန်တယ်ရှိတယ်သွားကြစို့ဆိုပြီးတော့ယထာစီးပြီးတော့အတင်းပဲထွက်သွားရတယ်မြန်မြန်ပဲထွက်သွားရတယ်အဲ့အဲ့ကျက်တူရွေးအပေါ်နေလိုက်လာတယ်အပင်လျှောက်လိုက်လာပေါ့ကြည်စန်းပြင်ဆာလာမင်းထွက်သွားပြီနော်တခိုးတွေဘယ်သွားကြရတော့မင်းတို့ဘယ်သွားနေကြရတော့အမိလိုက်ပါလားနော်ဘာလို့ဒီမင်းကြီးကိုအလွတ်ပေးတာတော့ပေါ့အကုန်လုံးလိုက်ခိုင်းတာသူကအော်တော်တော်အံ့ဩသွားတော့နော်ဘင်းကြီးကအော်ကျက်တူရည်လေးကဒီလိုပြောတယ်ပေါ့အဲ့ဒါနဲ့သူသွားရင်းနဲ့ဘယ်ရောက်တော့ဆိုရသေးတွေနေတဲ့နေရာရောက်သွားရောက်သွားတဲ့အခါကျတော့အဲ့ဒီဖះအောင်ကျက်တူရည်တွေတွေ့တယ်ရသေးတွေကလည်းအသီးရှာပါညာသွားနေတော့မရှိဘူးမရှိတော့အဲ့ဒါဖះအောင်ကမင်းကြီးကြွပါပေါ့နော်ဒီမှာအေဂျင့်နဲ့ရည်လည်းရှိပါတယ်ချူမင်းနဲ့အသီးတွေလည်းရှိပါတယ်ကျွန်ုပ်မှလက်မပါတဲ့အတွက်ကြောင့်မင်းကြီးကိုယ်တိုင်ပဲယူဆောင်ပြီးတော့သုံးဆောင်တော့မို့ပါဟုတ်လားအဲ့လိုပြောပြီးတော့ဒီနေရာအလုံးအေဂျင့်ပါတယ်ပေါ့ဖိတ်မှန်တကပြူတော့အော်အန်အိုးနေတာပေါ့နော်သူကအဲ့ဒါနဲ့ဘယင်ကြီးကမနေနိုင်ဘူးစောစောတုန်းကလည်းကျစ်တူရေးတကောင်တွေ့ခဲ့တယ်သူ့ကိုတတ်ဖို့ပဲအတင်းတိုက်တွန်းပြီးတော့အမလီကြမ်းထမ်းလိုက်တာကြောက်ပါမနဲ့ပြေးခဲ့ရတယ်ပေါ့မင်းကြတော့လည်းပဲအလုံးကိုနှူးညံ့တိမ်မွေးဘလို့ဖြစ်တုံးဆိုတော့အဲ့ဒါသူ့ရဲ့ညီအရင်းမှာအားတဲ့နော်တမီတဲ့ကပေါက်တယ်ညီရင်းဟုတ်လားအဲ့ဒီလက်ပံတော့လေးဘွေကြတဲ့အခါမှာ तू ကခိုးသားတွေတီရောက်ပြီးတော့ तू ကတော့နော်သူတော်ကောင်းတွေတီရောက်လို့နော်ပတ်ဝန်းကျင်မတူတဲ့အတွက်ကြောင့်နော်သူတို့ရဲ့ဘဝဖြတ်သန်းပုံမတူတဲ့အတွက်ကြောင့်နော်သူတို့ရဲ့အမြင်တွေနော်သူတို့ရဲ့ဘဝတွေကလည်းပဲမဖြစ်သွားဘူးကွဲပြားသွားတာဟုတ်လားအဲ့ဒီမှာဖះအောင်ကိုဖះအောင်ကပြောတဲ့စကားလေးတွေကအလွန်မှတ်သားစရာကောင်းတယ်။အပြောတော့ဆိုတော့မင်းကြီးတဲ့လူတွေဟာကိုယ်ဝန်းကျင်မှာရှိတဲ့အတိုင်းဖြစ်ကြတာပေါ့နော်အထူးသဖြင့်ကိုယ်ဘလို့လူကိုပေါင်းတယ်လေဆိုတာကိုယ့်ပုံမှာအများကြီးအကျိုးသက်ရောက်မှုရှိတယ်ဆိုတော့ तू ကပြောတာဘာဖြစ်လို့လဲဆိုတော့ကိုပေါင်းသိန်းတဲ့လူရဲ့เนาะအကြိုက်ကိုတစ်ချိန်မဟုတ်တစ်ချိန်တော့လိုက်ကြရတာပဲတဲ့ဟောဒီစကားလေးကိုမြင်သိချင်းတယ်เนาะကိုနဲ့အတူတူနေတဲ့လူရဲ့အကြိုက်ကိုတစ်ခါမဟုတ်တစ်ခါတော့ဘာတော့လိုက်ကြရတာပဲတဲ့အဲ့လိုလိုက်ပါများတော့ကြာတော့အဲ့ဒါသူ့လိုဖြစ်သွားရောတဲ့เนาะကြာတော့ဘယ်လိုဖြစ်သွားသူ့လိုပဲဖြစ်သွားကိုပေါင်းတဲ့လူကကောင်းတယ်ဆိုလဲကိုလည်းကောင်းသွားရောကိုပေါင်းတဲ့လူကရှိုးတယ်ဆိုကိုလည်းရှိုးသွားရောတဲ့
ဥပမာပြောရမယ်ဆိုလို့ရှိရင်နဲ့အစိတ်တွေလှူထားတဲ့မြအစိတ်လူမြညကြီတော့ထဲထည့်ထားတယ်ဟုတ်လားအဲ့ဒီမြကြီတော့လည်းပဲအစိတ်တွေနဲ့ပေးချန်သွားတာပဲလိမ့်ချန်သွားတာပဲတဲ့ထဲ့ပါများတဲ့အခါကျတော့ဟုတ်လားအဲ့လိုပဲမိုက်မဲတဲ့လူနဲ့ပေါင်းလို့ရှိရင်မိုက်ဓာတ်တွေဟာကူးဆက်တာပဲပေါ့နော်အဲ့ဒီမှာသူပြောတဲ့ကာထာတွေဒါဝိတ္တိနိပတ်မှာလာတဲ့ကာထာတွေအများကြီးပါပဲဒီဆက်တော်လေးကကာထာလေးနှစ်ပုဒ်ကတော့ဘုန်းဘုန်းတို့ငငယ်ရဆဒါလေးကိုလည်းသဘောကျလို့ရဘူးတယ်ပေါ့နော်ပုတိမေဇံကုသကေနာယောနရောဥပနေရှတိကုသံပိပုတိန်ဝါယံတိအေဝံဘလူပသေဝနာမင်းကြီးတဲ့ပုတ်နေတဲ့ငါးကိုတမန်းမြက်နဲ့ထုတ်ကြတာရှိတယ်ဒီခါလေးငါးသွားဖမ်းရင်လည်းငါညီတော်နန်းတော့အဲ့မြက်တွေပါနေတယ်မြက်ကလည်းခက်ကြီးကြီးပေါ့နော်တမန်းမြက်ဆိုတာလဝါးလောက်ရှိမှတချို့အပြားတွေရှိရလေမြက်ပြားကြီးအဲ့ဒါမြက်တွေနဲ့ထုတ်ပြီးတော့ယူလိုက်အဲ့ဒီတမန်းမြက်လည်းပဲဘာဖြစ်သွားငါးဘုဆော်နန်းသွားတယ်တဲ့ဟုတ်လားငါဘုတ်ကိုထုတ်မိတဲ့တမန်မြင့်ဟာငါဘုတ်ဆော်နန်တယ်လို့ပြောတာနော်နောက်ဘာပြောတယ်တကရင်စပလာသေနာယောနရောဥပနေရှင်တိပတ္တပိသူရိပိဘဝံဒီအေဝံဒီရူပသေဝနာနော်အလွန်မွေးကြိုင်တဲ့တောင်ဇလပန်အဲ့ဒါကိုပေါက်ဖက်နဲ့ထုတ်ကြတယ်အရွက်ကြီးကြီးနဲ့တချို့ထုတ်ကြတယ်ပေါ့နော်ဒေါ်ရီယာခိုးလာပြီးတော့အဲ့ဒီပေါက်ဖက်အစရှိတဲ့အရွက်ကြီးကြီးတွေမှာလည်းပဲတောင်ဇလပန်နဲ့ဘာဖြစ်သွားတော့မွေးသွားတယ်အဲ့ဒီလိုပဲပညာရှိသူတော်ကောင်းပေါင်းလို့ရှိရင်အဲ့ဒီလိုကလည်းပညာရှိသူတော်ကောင်းထက်ကူတာပဲပေါ့နော်ငါဘုတ်ကိုတမန်မြက်နဲ့ထုတ်မယ်ဆိုရင်တော့ငါဘုတ်ဆိုတမန်မြက်ကိုဆွဲသွားတယ်လို့ပဲလူမိုက်ကိုပေါင်းတာလေဒီပုံစံတိုင်းပဲလို့သူကပြောတာဟုတ်လားဒါကြောင့်ဘဝမှာဘုံဘုံတို့တွေဟာကိုကဒီလူနဲ့နေတယ်ဆိုရင်သူ့အကြိုက်ကိုတစ်ချိန်မဟုတ်တစ်ချိန်လိုက်ရတယ်လိုက်ပါများတော့သူ့လိုပဲဖြစ်သွားတယ်ဒီစကားလေးကိုဘုံဘုံကဆွဲသေးခြင်းတယ်ဟုတ်လားအော် तू ကမကောင်းဘူးငါကြည့်ရှောင်ပါပေါ့ဆိုတော့လည်းပဲအမြဲတမ်းကြီးရှောင်နေတာမဟုတ်ဘူးတက်နေတာဟိုဖြစ်တင်တာကတော့မပေါင်းမဲနေတာဟာအကောင်းဆုံးပဲပေါ့နော်အဲ့သူပေးသွားတဲ့ဥမာလေးတွေမကောင်းဘူးလား။နောက်ငါးဘုတ်ထုတ်တဲ့တမန်မြေဟာငါးဘုတ်စောနဲ့နေ။နောက်ပန်းပွင့်ထုတ်တဲ့ပေါက်ဖက်ဟာပန်းပွင့်စောမှုေးတယ်။သူတို့ရဲ့ပင်ကိုကနန်းနဲ့မှုေးတယ်လို့မရှိပါဘူး။ဟုတ်လား။ဒါကြောင့်မို့လို့ဩနိတိမှာလာတဲ့စကားတခွန်းပေါ့နော်။နောက်လူမိုက်ကိုပေါင်းရတာဘာနဲ့တူလဲဆိုလို့ရှိရင်တဲ့။မစွင်တွင်းနဲ့ကြနေတဲ့မွေစိုးတကောင်ကိုဆဲရတယ်လို့ပဲတဲ့။ကဲကောင်းလိုက်တဲ့ဥမာမွေကအစိတ်ရှိတဲ့မွေနော်တာမန်မွေမဟုတ်ဘူး။ပဲကြာနေတာကိုဆေးရတာတော့မစင်တွင်းနဲ့ကြာနေတာအခက်မတင်အဲ့ဒီမွေးကိုက်ရင်အသက်ဆုံးနိုင်တယ်တကယ်လို့မကိုက်ခဲ့ဘူးဆိုရင်တော့အ ਨੇ ဆုံးတော့မစင်လူးနိုင်တယ်ဟုတ်လားအဲ့လိုပဲလူမိုင်းတွေပေါင်းမယ်ဆိုလို့ရှိရင်အခက်မတင်ရင်ကိုလူမိုင်းဖြစ်သွားနိုင်တယ်ဟုတ်လားတကယ်လို့လူမိုင်းမဖြစ်အောင်ထိန်းနိုင်မယ်ဆိုရင်တော့အ ਨੇ ဆုံးတော့ကိုယ့်ရဲ့ဂုံတရင်ပျက်စီးနိုင်တယ်ပေါ့နော်နာမည်ဆိုဖွက်သွားနိုင်တယ်ပေါ့ဩဒီလူပေါင်းတဲ့လူကမဟုတ်တာဒီလူလည်းပဲစိတ်မချရဘူးဆိုတာမျိုးဖြစ်သွားတယ်ပေါ့နော်။ဒါမှမဟုတ်လူမိုက်နဲ့ပေါင်းရတယ်ဆိုတာနော်မစင်တင်းတဲ့ရမွေစိုးကိုဆဲရတယ်လို့မျိုးတဲ့။ဒါကြောင့်လူမိုက်ဆိုတာဘာနဲ့တူလဲလို့မေးရင်မစင်တင်းတဲ့ရမွေစိုးနဲ့တူတယ်လို့ပြောမယ်ဆိုရင်ပြောလို့မရဘူးလား။ရတယ်နော်။ဒါလူမိုက်နဲ့ပတ်သက်ပြီးတော့ဘာကြောင့်မပေါင်းတင်တယ်လဲဆိုတာလေးကိုပြောပြတာဟုတ်လား။ဘာကြောင့်မပေါင်းတင်တာလဲ။ဓာကူးမှာဆိုလို့ပေါ့ဟုတ်လား။အဲ့တော့ဘုန်းဘုန်းတို့နော်မိနစ်50ရှိသွားပြီ။ဟုတ်လား။အဲ့တော့ညီကုန်းကချုပ်မှရတယ်မနော်။ညီကုန်းကချုပ်မှရတော့မယ်။ဟုတ်လားအဲ့တော့ညီကုန်းချုပ်ကလေးဘုံဘောကဘာပြောဖို့စဉ်းစားထားတယ်ဆိုတော့နော်ဒါကကလေးဘုံကနော်အစတည်းကပနစ်ချတဲ့အစမူတယ်လိုက်ကလေးအစကိုပတ်ဝန်းကျင်ဟာအရေးကြီးတယ်လို့ဒါပြောနေတာဒီစကားလေးကလူမိုက်ကိုမပေါင်းပညာရှိကိုပေါင်းရမယ်ဆိုတာဒီကလေးတယောက်အတွက်သူထိဆက်နေတဲ့ပတ်ဝန်းကျင်ဟာအလွန်အရေးကြီးတယ်လို့ပြောနေတာအဲ့တော့ဒီကလေးတယောက်ကဘယ်သူနဲ့အမြဲတမ်းထိဆက်နေမလဲမိဘနဲ့ထိဆက်မှာပေါ့အဲ့တော့မိဘကလူမိုက်မဖြစ်ဖို့လိုတယ်။နော်တာသည်မီမကောင်းမိဘကောင်းဆိုတာဘုံဘောတော့ရာနှုံးကြီးထောက်ခံတယ်။ဟုတ်လား။နော်စဉ်းစားကြည့်နော်။အတကူကိုပဲကြည်နေမှာလေသူတို့ကဟုတ်လား။ဒါကြောင့်မြတ်စွာဘုရားအစရင်ဒီဟာကိုအရင်စပြီးတော့ဟောတာ။နော်အဲ့လိုဆိုလို့ရှိရင်ဒီလူမိုက်ကိုမပေါင်းရဘူးဆိုတဲ့စကားနဲ့ပတ်သက်ပြီးတော့လူကြီးတွေစဉ်းစားเสียရပေါ့နော်။ဒါကတော့အေးဒီမင်္ဂလာတုတ်ထဲမှာအဓိကရည်ရွယ်ခြင်းတော့လည်းပဲဟုတ်ချင်မှဟုတ်မယ်ပေါ့ဒီအသေးပဲလေးကဒါမဲ့တွေးစရာလေးကိုပြောချင်တာပေါ့ညီကုန်းချုပ်အဲ့ဒါပါလဲဆိုတော့လူမိုက်ကိုမပေါင်းရဘူးလူမိုက်နဲ့ပေါင်းရင်လူမိုက်ဖြစ်တတ်တယ်လူမိုက်ဖြစ်မှာဆိုလို့လူမိုက်နဲ့မပေါင်းနဲ့ပြောရအောင်နော်ဖုံဖုံတို့တွေလူမိုက်နဲ့မပေါင်းဘဲနဲ့လူမိုက်ဖြစ်သွားတာတွေလည်းရှိဟုတ်ဘူးလို့တော့မိုက်စီတတ်တဲ့တရားတွေနဲ့ပေါင်းရင်လည်းဘာဖြစ်သွားလူမိုက်ဖြစ်သွားတရားစတော့ပြောရတယ်လူမိုက်ကိုခွဲချမ်းပြီးတော့မြင်ကြည့်လူနဲ့အမိုက်ဓာတ်နဲ့ပေါင်းလိုက်လို့လူမိုက်ဖြစ်သွားတာဟုတ်တယ်မလားလူနဲ့အလင်းဓာတ်နဲ့ပေါင်းရင်လူပညာရှိဖြစ်သွားမှာဟုတ်လားအဲ့တော့လူကတတ်တတ်အမိုက်ဓာတ်ကတတ်တတ်လို့မြင်ကြည့်လိုက်
သဘောပေါက်လားဘုံပြောတာအဲ့လို့ဆိုရင်လူမိုက်နဲ့ပေါင်းလို့လူမိုက်ဖြစ်ဖို့ဆိုတာကအချင်းတစ်ခုဆောင်ရအောင်ပဲတောက်လျှောက်လူမိုက်မဖြစ်သေးဘူးအမိုက်ထက်နဲ့ပေါင်းရင်တော့အချင်းတောင်ဆောင်ရမှာမလို့တောက်လျှောက်လူမိုက်တန်းဖြစ်သွားမှာဟုတ်တယ်မို့လားအဲ့တော့လူကိုမိုက်စီတဲ့ဓာတ်တဘာဝကဘယ်ဓာတ်တွေတော့အလိုဆန္ဒဓာတ်တွေမကျေနပ်မှုဓာတ်တွေနော်မိုက်မဲမှုဓာတ်တွေလောဘဒေါသမောဟဓာတ်တွေပေါ့နော်အဲ့ဒီဓာတ်တွေအားကြီးလာတော့မဟုတ်တာတွေတွေးတာပဲမဟုတ်တာတွေပြောတာပဲမဟုတ်တာတွေလောက်တာပဲလူမိုက်လက္ခဏာလူမိုက်အမှတ်အသားလူမိုက်ရဲ့လုပ်ငန်းစဉ်တွေအဲ့ဒီကြတော့အကောင့်ထဲပေါ်လာအဲ့တော့လူမိုက်ရဲ့အခြေခံရေတောက်မြစ်ကဘယ်မှာရှိနေလဲလို့မေးရင်လောဘဒေါသမောဟမှာရှိနေတယ်လို့မြင်နိုင်မလားမြင်နိုင်နော်အဲ့လို့ဆိုရင်ဘုံဘုံတို့တွေကလူမိုက်ကိုမပေါင်းနေရဆိုတဲ့ဒေသနာကိုကြားတိုင်းလူမိုက်ကိုမပေါင်းဖို့လိုတယ်လို့မိုက်စီတဲ့ဓာတ်တွေနဲ့လည်းပဲမပေါင်းဖို့လိုတယ်လို့ဒါကိုဘုံဘုံတို့စဉ်းစားသိကျင်တာပေါ့ဟုတ်လားအဓိကကတော့လူမိုက်ကိုမပေါင်းဖို့လူမိုက်မဲတဲ့လူကိုမပေါင်းဖို့ကအဓိကပါနားလည်ဖို့ကဟုတ်လားဒါကတော့တွေးမိတာကိုစဉ်းစားစရာကောင်းတာလေးကိုပြောပြတာပါလူမိုက်ကိုဘာကြောင့်ဘုံဘုံတို့လူမိုက်လို့ခေါ်တာမိုက်တဲ့ဓာတ်တွေရှိနေလို့လူမိုက်လို့ခေါ်တာ哦အဲ့တော့ကို့မှာလည်းမိုက်တဲ့ဓာတ်တွေရှိနေဘာဖြစ်သွားမလို့လူမိုက်ဖြစ်သွားမှာလူမိုက်နဲ့တောင်ပေါင်းစရာမလိုဘူးလူမိုက်ဖြစ်သွားမှာဟုတ်လားဒါကြောင့်မို့လို့လူမိုက်လို့ပြောတိုင်းပြောတိုင်းဩငါလည်းပဲလူမိုက်ဖြစ်ကမလို့သေးပါလားမိုက်စီတဲ့ဓာတ်တွေရှိနေပါလားတော့လူမိုက်ကိုမပေါင်းဖို့အရေးကြီးတယ်လို့မိုက်စီတဲ့ဓာတ်တွေကိုလည်းပဲနှဲပါသွားအောင်အဲ့ဒီမိုက်စီတဲ့ဓာတ်တွေနဲ့လည်းပဲမပေါင်းဖို့လိုပါသေးလားလို့ဒါလေးကိုဖုံဖုံတို့နော်ဏိကုံးချုပ်အနေနဲ့အတိဝနာစပါလာနဲ့မင်္ဂလာတရားရဲ့ဏိကုံးချုပ်အနေနဲ့မှတ်သားသင့်တယ်လို့ဖုံဖုံကထင်ပါတယ်ဟုတ်လားဒါဖုံဖုံပြောမလို့စီစဉ်ထားတဲ့အရာလေးတွေပေါ့နော်ဒါလေးတွေကိုစီစဉ်နေကြဖုံဖုံတို့မှတ်တမ်းတင်ထားတယ်ဆိုလို့ရှိရင်ဒီချိန်မှာစာအုပ်လေးပါလေးထုတ်မယ်ဆိုလို့ရှိရင်တော့နော်ကိုတွေးမြင်တာလေးတွေကိုပြောတာလေးတွေစုစုစီစီရှိနေလည်းပဲလိလာခြင်းတဲ့လူတွေအတွက်လိလာစရာရတာပေါ့နော်အတော့ဘုံတို့เนาะတနာကြီးထိုးတော့မယ်ဟုတ်လားအဲ့တော့ဒီမင်္ဂလာတရားကိုမိနစ်50လောက်စီ45မိနစ်လောက်စီเนาะတညကိုအဲ့လိုပြောသွားဖို့ရည်ရွယ်ပါတယ်ဟုတ်လားအခုကတော့ဏီတန်ကိုပြောရတာဆိုတော့အတိဝနာစပါလာနာကနာယီဝက်လောက်ပဲကြာတာပါเนาะသူရှိရမိနစ်20ကျော်လောက်ကဏီတန်အကြောင်းပြောနေရတာပေါ့နော်ဏီတန်လေးကလည်းပြောဦးမှာဟုတ်လားအဲ့လို့ဆိုရင်မနေ့ပြန်ဆိုရင်အဲ့မနေ့ပြန်မရှိဘူးเนาะအဲ့တော့ဘုံတို့စနေတနင်္ဂနွေဥပုပ်ပေါ့เนาะအဲတရားပွဲလူရှင်တွေကိုလည်းပဲဒီနေရာကနေဘုံတို့မေတ္တာရခံခြင်းနဲ့ပေါ့တရားပွဲเนาะလူကြတန်းကြတဲ့လူတွေကเนาะများနေတဲ့အခါကျတော့ဒီနှစ်ဦးပေါင်းပေါင်းပေးတာကိုနားလည်းပေးနိုင်ကြပေါ့ပေါ့အများစုကတော့အများစုဆိုရင်ဘုံအတွေ့အကြုံရတော့အကုန်လုံးကเนาะစိတ်ထဲမှာဝမ်းမြောက်ဝမ်းသာကြည်ကြည်လင်လင်ဖြစ်ကြတဲ့ပုံစံကြီးပါပဲဒါပေမဲ့ကိုကပြောဖို့ဝတရားရှိတော့ပြောရပါပေါ့เนาะအဲ့တော့ဘုံတို့ဒီကနေ့ညအတိဝနာစပါဠနာဟုတ်လားမင်္ဂလာဆိုတာတိုးတက်ကြောင်းကြီးပွားကြောင်းအလုံးစုံပြည့်စုံကြောင်းတရားဟုတ်လားဒါလေးမိနေနော်မင်္ဂလာဆိုတာဗာလေမင်္ဂလံတိအဋ္ဌိကာရဏဟုတ်ဒီကာရဏတပ္ပတံပတိကာရဏဟုတ်လားပြည့်စုံခြင်းရဲ့အကြောင်းတရားနော်ပြည့်စည်ခြင်းရဲ့အကြောင်းတရားကြီးပွားခြင်းရဲ့အကြောင်းတရားဒါဟုတ်ပါခေါ်တော့မင်္ဂလာတရားအခုဒါတပါးရှိသွားပြီဗောနော်အင်းနောက်ညတွေနောက်ညတွေမှာဆက်ပြီးတော့ဒါဘုံဘုံတို့ခေါ်ကြနာကြမယ်ဗောနော်ဒါကြောင့်မင်္ဂလာရှိအောင်မင်္ဂလာတရားနဲ့ပြည့်စုံအောင်တော့နေနိုင်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့ဒီကနေ့ညကြိုပမ်းအထောက်အပ်သောဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့စွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့သည်မညံပုညမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပြစေကုန်တော်ဟုပတ္တနာအောင်စုပြုကြကုန်ရာတတိကဲတရားဝဲလှရှင်နေလဲပဲလိုင်းမော်ကနေတရားနာနေကြလိမ့်မယ်လို့ဘုံဘုံတို့ယုံကြည်ပါเนาะအဖွားတော်ပြီပြီအဲတခါကြီးဥကြောကြောတို့တော့ဆန်းဆန်းလာတော့အဲ့တော့မိမိတို့ပြုထားတဲ့ကုသိုလ်ကောင်းမှုအစုစုကိုအာယုံပြုပြီးတော့ဤကုသိုလ်ကောင်းမှုအစုစုတို့ကြောင့်မဉ္ဇဉ်ဘုညံမျက်နှာပံကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပြရစီလို့ဆုတောင်းရမယ်အာလုံးသောတတ္တဝအနန္တကုသိုလ်ကောင်းမှုရဲ့အဖို့ပါကအညီအမျှရပြီးတော့ချမ်းသာကြပါစေလို့စေနာမြတ်တာရှိထားပြီးတော့အမြတမ်းများပေးဝေးကြမယ်အလုံးညီညီညာညာလိုက်ပြီးတော့ဆူရရအောင်အရှင်ဖေယားဖေယားတပည့်တော်တို့သည်ယနေ့ယခုပြုလုပ်အပ်သောဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစုစုတို့သည်မဉ္ဇဉ်ဖို့ညာမျက်နှိပ်ပံကိုမျက်မှောက်ပြုရန်အာကောင်းသောအထောက်အပံ့
ဖြစ်ပါစေတည်းဤကောင်းမှုဤကုသိုလ်တို့ဤအဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘိုးဘွားမိဘဆွေမျိုးသားချင်းတို့အားအစာထား၍31ဘုံကျင်လီကုန်သောတတ္တဝအနန္တတို့အားအညီအမျှပေးဝေငှပါ၏အမျှရကြ၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လောတာတုတာတုတာတုကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လောတာတုတာတုတာတုကုသိုလ်အမြတ်အမြအမြယူတော်မူကြပါကုန်လောတာတုတာတုတာတုအလုံးကိုစိတ်နှဖျားကျမ်းမှာချမ်းသာကြပါစေ။